Alo mẹ mình là bác à, chính như chị nó Linh Skomani sao bây giờ Tòa nào mẹ Linh Skomani chính như sao bây giờ tìm mẹ bọn nó Rồi Linh Skomani này bắt đầu bây giờ cho nó tìm mẹ hà đi Komani cả Bây giờ Komani bà mẹ Bây giờ Komani bà mẹ bọn nó Linh Skomani tâu mẹ Bây giờ Komani bà mẹ Bây giờ cho nó System setting up lâu đây Komani bà mẹ Nào cả information you checking lâu đây Komani bà mẹ Nào cả chính nó user and crew management Komani bà mẹ nó có software này bắt đầu là package managing tools của mình đi bán mấy bọn nó software tuyên nào software kêu đá rồi bọn nó bây giờ cho nó rent level đi bán mấy bọn nó rent level đi bán mấy rồi cho nó tiền mà cả đi cao này tiền mấy rồi chỉ cần mà Temu dangerous comments là gì đấy Linux mà anh ấy xem nhà này comment sẽ cục bọn nó đó là cho nó live online mọi người bây giờ cho nó nghe đang rồi đã post thì tiền nhà bạn đấy rồi đi xe gù rồi cho nó xong xa mà rồi cho cái này nó xong xa mà rồi cho nó biểu đồ mắt để mà nó mà hộp đi xe gù cho mà đó ok cái hộp đi đa số cho nó được như business comment xong rồi comment này ở đây làm rồi cho nó luôn nên xin đi làm program khu gì đấy mà là cả tạm biệt này cho nó luôn nên để mình đây tụi cả mình đi qua cho nó khi mà bị cái tiếng anh mà tạm biệt này cho nó shock cái lâu đẹp hà lý tiếng anh đấy mà shock cái cũng lâu đẹp để u xử lý thì activities của này lại ai dùng thì mà search bar mà tạm biệt này lưu giải thể quá mày anh ấy tạm biệt này ok nó rồi tạm biệt này rồi đi tạm biệt này program đi qua làm ấy ai tạm biệt này program lưu trên này cái rồi lên time mà ai tạm biệt này rồi program đi bà đấy rồi ai program này anh mà cho nó rồi comment đi tông comment đi giải thể mà thì bà đấy rồi ok đó tạm biệt này bọn nó cho nó phải nói tạm biệt này ကျွန်တော်ဒီရှိရဟာလေးကိုလည်းပြောပြပါပြီကျွန်တော်လက်ရှိဝင်ထားတဲ့ user က root ပေါ့နော် root ဆိုတဲ့ account နဲ့ကျွန်တော်ဝင်ထားတယ်နောက်က MCI ဆိုတာက host name ကျွန်တော် computer ရဲ့ name ပေါ့နော်နောက်ကကျွန်တော်တို့ current directory ဒီ root ရဲ့အခုအတွန်းလေးဆိုရင်ဒါ home directory ပေါ့ဒီ root user ရဲ့ home directory နောက်ဆုံးက hash sign ကဒါ privilege level ကိုပြတာ okay ဒါ terminal ပေါ့နော်အဲ့ဒီ terminal မှာကျွန်တော် comment တွေရိုက်ပြီးတော့ linux ကိုအသုံးချမှာပေါ့နော်အဲတကယ်လို့ minimal တင်ထားတဲ့သူကလည်းကျွန်တော်ဒီမှာ sound versus minimal တင်ထားတာရှိတယ်။ sound versus minimal ဝင်လိုက်တာ ਨੇ login တောင်းမယ် login တောင်းလို့ရှိရင်ကျွန်တော်တို့ပေးခဲ့တဲ့ root password ပေးခဲ့ရတယ်အဲဒီတော့အဲ့တော့ကျွန်တော်တို့ user name က root os တင်တော့ပေးခဲ့တဲ့ root တော့ပေးခဲ့တဲ့ password ကိုဒီမှာရိုက်ထည့်မယ်။အဲ့ဆိုလို့ရှိရင်သူ login ဝင်သွားပြီပေါ့နော်။ okay login ဝင်သွားပြီဆိုရင် clear clear နဲ့ကျွန်တော်ရှင်းလိုက်ပြီ။သူလည်းဒီမှာဒိုင်းနေပဲပုံမယ်နော် root user name က root mci က host name အတွန်းလေးက root account ရဲ့ home directory ဒါက privilege လေးပဲ okay အဲ့ဒါဆိုကျွန်တော်တို့က minimum မှာဆို minimum မှာဆိုရင်တော့ကျွန်တော် command တွေပဲတုံးပါမှာအဲ့တော့ဒီလို gui နဲ့တုံးတဲ့သူကတော့ command နဲ့တုံးရင်လည်းတုံး gui နဲ့တုံးရင်လည်းတုံး powerful ပို့ဖြစ်တာ powerful ပို့ဖြစ်တာကတော့ minimum command line နဲ့တုံးတာကတော့ powerful ပို့ဖြစ်တဲ့ဉာဏ်စံတန်နဲ့အလုပ်ကိုဉာဏ်စံတန်ပြီးရပေါ့နော် okay အဲ့တော့ဘယ်ရပဲတုံးတော့မှာဘယ် linux မှာပဲရိုက်ရိုက်အခုကျွန်တော်တင်မဲ့ comment တွေကအတူတူပဲဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်စမ်းမယ်ဆိုရင်တော့ပိုကောင်းတာကဒီလို minimal တစ်ခုတင်လိုက်ပါ sound was 6ပဲဖြစ်7ပဲဖြစ်ဖြစ်ပေါ့နော် minimal တစ်ခုတင်လိုက်တင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့အဲ့မှာကျွန်တော်တို့ဒီမှာစမ်းတာပို့ပြီးတော့ကောင်းတယ်ပေါ့နော် gui ဆိုလို့ရှိရင်ဥမာ comment တစ်ချောင်းမရရနဲ့ကျွန်တော်တို့ကgui ကိုတော်တော်ပြီးအားကိုးခြင်းနဲ့စိတ်ကဖြစ်တယ်အဲ့တော့ကောင်းတော့တော့ minimal မှာ comment တွေစမ်းတာပိုကောင်းတယ်။ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့စမ်းကြအောင်။အဲ့တော့ဒီနေ့ကျွန်တော် basic comment တွေစပြောသွားမယ်။ basic comment တွေကိုစပြောတော့ basic comment မှာဘာရှိလဲဆိုတော့အဲ့ကျွန်တော်ဒီ PDF လေးကို PDF လေးကိုလည်းကျွန်တော် download ဆွဲဖို့ link ပေးထားရနော်။ကဲဒါဆိုစရအောင်ကျွန်တော် basic comment basic comment တွေသွားမယ်ဆိုရင်အရင်ဆုံးကျွန်တော်တို့ sh ဒါကကျွန်တော်မနေ့တော့ share တွေအကြောင်းပြောတော့ဟိုရှေ့သင်ခန်းသားမှာတော့လည်းပြောခဲ့ပြီးပြီ။အဲ share ဒီကျွန်တော် brown share ကို change နေတယ်ဆိုလို့ရှင် share mode ကို change နေတယ်ဆိုရင် sh လို့ရိုက်ပြီး under account လိုက်လို့ရှင် share mode ပြောင်းသွားတာကိုတွေ့ရမယ်။ဟိုကျွန်တော် minimal မှာလည်းရလာဆိုရင်ရပါတယ်။ sh လို့ရိုက်ပြီး under account လိုက်ရင်ဒါကကျွန်တော် brown share ကိုရောက်သွားတယ်။အဲ့ဒီနေ့မှာကျွန်တော် bash share ကိုပြန်သွားခြင်းနဲ့ဆိုရင် bash ဆိုရိုက်ပြီးတော့ under account ထားလိုက် bash share ကိုပြန်ရောက်လာတယ်။ဟုတ်ပြီနော်။အဲ့တော့ဟုတ်ပြီ။ဒါဆိုလို့ရှင်ဒီ share sh ဆိုတာလည်းပါလိမ့်မယ်ဆိုတော့ share mode ကိုကျွန်တော်တို့ change ပြီးသုံးရင်သုံးလို့ရအောင်လို့အရင်ဆုံးစပြီးတော့တင်တာအဲ့တော့ဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့ PWD
PWD ရဲ့အခြေောက်က Brain Working Directory ပါလက်ရှိဘယ်လမ်းကြောင်းအောက်ကိုရောက်နေလဲဘယ် folder အောက်ကိုကိုရောက်နေလဲဆိုတော့သိချင်တယ်ဆိုလို့ရှိရင် print ထုတ်ကြည့်ရတဲ့ပုံပါအဲ့တော့ Brain Working Directory ကိုလိုက်ကြည့်အောင် PWD အခုကိုဘယ်လမ်းကြောင်းဘယ်နေရာကိုရောက်နေလဲသိချင်ရင် PWD ရိုက်တယ်အန်တာခေါက်တယ်အခုကျွန်တော်ရောက်နေတာက root အောက်က root root အောက်က root ဆိုတာကျွန်တော် file hierarchy ကအကြောင်းမှကျွန်တော်ပြောခဲ့ပြီ root account ရဲ့ home directory ဒီမှာလည်းအတွန်းလေးပြန်ထားဖြစ်တဲ့ကြောင့်ရှိရတဲ့ user name က root ဖြစ်တဲ့အတွက်ကြောင့် root account ရဲ့ home directory အောက်ကိုကျွန်တော်ရောက်နေရဲ root ရဲ့root အောက်က root ပေါ့နော်ဒါဆို okay ဒါဆို pwd ကိုဘယ်နေရာရောက်နေလဲလို့အများနဲ့ပြန်ကြည့်ချင်ရင် pwd နဲ့ပြန်ကြည့်ပါတယ် okay နောက်တစ်ခုကကျတော့ ls ls က list ပေါ့နော်ဒီ directory ရဲ့မှာရှိတဲ့ဘာတွေရှိလဲပေါ့အခုလက်ရှိရောက်နေတဲ့နေရာမှာကျွန်တော်တို့ဘာ file တွေရှိလဲလို့ကြည့်ချင်ရင် ls ဆိုတဲ့ command ကိုသုံးပါတယ်โอเคအဲ့တော့ last root အောက်မှာဘာတွေရှိလဲလို့သိချင်ရင်ကျွန်တော် ls ဆိုတာလေးနေပြီးအန်တာခေါက်ကြည့်လိုက် last ဒီအောက်မှာရှိတဲ့ file တွေကြာလာမယ် file လည်းဖြစ်နိုင်တယ်ကျွန်တော်တို့ folder တွေလည်းဖြစ်နိုင်ပါတယ်ဟုတ်ပြီနော် okay အဲ့ဆိုရင်ဒီ ls ဆိုတဲ့ command က last ရောက်နေတဲ့နေရာရဲ့အောက်မှာဘာ file တွေရှိလဲဆိုတာကိုထုတ်ကြည့်တာအဲ့ဒါက ls ဟုတ်ပြီနော်ဘာ file တွေဘာ folder တွေပေါ့နော်ဘာတွေရှိလဲလို့ထုတ်ကြည့်တာက ls မဲ့ ls လို့ရိုက်တာကတိတ်မပြည့်စုံဘူးအဲ့တော့ကျွန်တော်တို့ကဘာတွေရှိသေးလဲဆိုတော့ ls ရဲ့နောက်မှာကျွန်တော် switch တွေခံရလို့ရတယ် switch တော့နောက်မှာဥပမာ dash a လို့အဲเนาะ dash l လို့နောက်က dash h တို့ဒီလိုမျိုးတွေကျွန်တော်ခံရတာကိုအဲ့ဒါကို switch လို့ခေါ်ပါတယ်အဲ့တော့အဲ့ switch ကလေးတွေခံရလို့ရှင်ပို့ပြီးတော့ပို့ဆုံးနေဥပမာကျွန်တော်က ls dash l လို့ရိုက်တယ်အဲ့ဒါသူ under ခေါက်ချလိုက်အဲ့ဒါသူကျွန်တော်တို့ကဒီ anaconda.dash.ks ဆိုတဲ့ file ရဲ့ install.log ဆိုတာရဲ့ install.log.syslog ဆိုတဲ့ file သုံး file ကိုသူကအရှိပုံစံနဲ့ပြတယ်เนาะအရှိပုံစံနဲ့ပြပေးရအဲ့တော့ long long form ပေါ့เนาะ long form ပုံစံနဲ့ပြပေးတာပေါ့အဲ့တော့ဟုတ်ပြီဒီမှာပေါ်တဲ့ဟာတွေအကုန်လုံးကိုကျွန်တော်တစ်ချက်နည်းနည်းလေးပပလေးပြောပေးထားမယ်နောက်ခန်းနေကြလို့ရှင်လဲပြန်နောက်တစ်ခေါက်ထပ်ပြောပေးမယ်အဲ့တော့ anaconda.anaconda-ks.cfg ဒီ file လေးပေါ့เนาะโอเคဒီနောက်ကဟာတွေကအဲ့ဒါ file name လို့ခေါ်ပါတယ် file name file name နေပေါ့ဒီနောက်ကသုံးခုကကျွန်တော်ခုန ls site ကတွေ့တဲ့သုံးခုပါokay ဒီ file ကိုဘယ်ရက်ဘယ်အချိန်မှာ creation ဖြစ်ခဲ့တာလဲဆိုတော့ January 9ရက်နေ့အဲ18နာရီမှာပေါ့เนาะဒီ file လေးရောက်ခဲ့တယ်ပေါ့ okay ဒါကအဲ့ဒါဒီ file တစ် file ဖြစ်လာတဲ့ date ပေါ့အဲ့တော့ date နဲ့ time ပေါ့เนาะ date နဲ့ time ပေါ့ okay ဒီဟာလေးကဘာလေးလဲဆိုတော့ကျွန်တော် file size ကိုပြတာပါအခုဒီ anaconda ဆိုတဲ့ file လေးရဲ့ file size ကိုသူကပြတာဟောသူပြတဲ့အခါကျတော့သူကကျွန်တော်တို့ byte နဲ့ပြရပြအဲ့တော့ byte နဲ့ byte တို့ kilo byte တို့နဲ့ပြရပါเนาะအမကျွန်တော်တို့ကဒါကြီးကိုကျွန်တော်တို့ byte နဲ့ကြည့်မယ်ဆိုရင် mega byte နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့ရှင်းတယ်ပေါ့နော် mega byte တွေ gigabyte တွေနဲ့ဆိုရင်ပို့ရှင်းတယ်အဲ့တော့ကျွန်တော်တို့ကနောက်ပိုင်းကျလို့ရှိရင် dl တခုလည်းလည်းသုံးမှာမဟုတ်တော့ဘူးနောက်ထပ်ရောရောပြီးသုံးမှာပေါ့နော် okay ဒါတော့ဆယ်တော့ဒီနေရာလေးကအဲ့ဒါ file size ကိုပြတဲ့နေရာလို့မှတ်ပါ okay ဒါကကျတော့ဒီ root ဒီ root ဆိုတာဘာလဲဆိုတော့ root root ဆိုတာကဒီရှိရ root ဟာဒါ user name ကိုပြောတာပါဒီ file ကိုပိုင်ဆိုင်တဲ့ user ရဲ့ user name မှာဒီနောက်ကကြတော့ဒီ file ကိုပိုင်ဆိုင်တဲ့ group ရဲ့ name ပါအဲ့တော့ကျွန်တော်တို့ကဒီ file ကိုပိုင်ဆိုင်တဲ့ user ကလည်း root ပဲဒီ file ကိုပိုင်ဆိုင်တဲ့ group ကလည်း root group ပဲဆိုလိုတာက root group ဆိုတာဘာလဲဆိုတော့ကျွန်တော်တို့က max လို့ခေါ်တယ်အဥမာ user တယောက်ရှိရဆိုရင်အဲ့ user နဲ့ name တူတဲ့ group တွေတခုထွက်တယ်ဥမာကျွန်တော်တို့ကကိုကိုဆိုတဲ့ user တယောက်ဒီ system ထဲမှာရှိရဆိုရင်ကိုကိုနဲ့ name ကိုကိုဆိုပြီးတော့သူ့ကိုကျွန်တော်တို့ကကိုကို group တခုစောက်ထားတာရှိတယ်မှာပို့ဖို့ဆိုရင်ပို့ဖို့ group ရှိရပါတော့အခုကျွန်တော်တို့ကဒီ system မှာ root တကောင်ပဲရှိရတယ်။တန်တဲ့ group တွေကျွန်တော်တို့မစောက်ထားဘူး။ HR group လို့ဥမာ ID group လို့ say group လို့ဒီလိုမျိုးမရှိဘူး။မရှိတော့သူက root account စောက်လိုက်ပြီဆိုရင်ဘယ် group တွေထည့်လို့ထည့်ထားမှာမသိဘူး။ဟောပေါ့နော်။အဲ့တော့ဘာဖြစ်လဲဆိုတော့သူ့နဲ့ name တူတဲ့ max လို့ခေါ်တာပေါ့။အဲ့တော့ name တူတဲ့ group name လေးတခုနဲ့ group တွေဖွဲ့ထားတယ်။ root ရှိရင် root group administrator ရှိရင် administrator group ပုံစံမျိုးပေါ့နော်။ okay အဲ့တော့ဒီဟာကဒီရှိရနေလေးက anaconda ကိုပိုင်ဆိုင်တဲ့ user ရဲ့ user name ပေါ့နော်နောက်ကောင်ကောင်က anaconda ဆိုတဲ့ဒီ file လေးကိုပိုင်ဆိုင်တဲ့ group ရဲ့ name အဲ့တော့ဒီညမှာဥမာဘိုဘိုလို့ဖြစ်သွားပြီဒီညမှာ hr လို့ဖြစ်သွားရဆိုရင်ဟောဒီ anaconda file လေးကိုဘိုဘိုကပိုင်ဆိုင်ပြီးတော့ hr group ကပိုင်ဆိုင်တယ်အဲ့တော့ hr ဆိုတဲ့ group ကပိုင်ဆိုင်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့နားလည်ရပါမယ် okay ဒီရှိရဟာလေးကကျတော့ handling လို့ခေါ်ပါတယ်ဒ
ဒီမှာတဖိုင်နဲ့အစီအတွက်ကိုပြတာပါဒီမှာတဖိုင်နဲ့ဆိုတော့သူက1လို့ပြတယ်ပေါ့နော်တကယ်လို့4ဓာတ်တွေပါဖြစ်ခဲ့ဆိုတော့အဲ့4ဓာတ်တွေမှာ5ဘယ်နှဖိုင်ရှိလဲပါညာစာကျွန်တော်ဒီညာတွေမှာလာပြပေးလိမ့်မယ်ဒါလေးကို ဟောဒီ dot လေးအထိအဲ့ဒီဟာလေးကိုဘာလို့ခေါ်လဲဆိုတော့ပါမစ်ရှင်လို့ခေါ်ပါတယ်ဟောဒီဖိုင်အတွက်ပါမစ်ရှင်ပါเนาะဒီဖိုင်ကိုဘယ်သူတွေဘာလို့ခွင့်ရှိတယ်ဘာလို့ခွင့်မရှိဘူးဆိုတော့ပါမစ်ရှင်တွေကဟောဒီအာကနေဟောဒီ dot လေးအထိအဲ့ဒါပါမစ်ရှင်အဲ့တော့ဟောရှိဆုံးက dash clear ပါလေးလဲဆိုရင်ဒါလေးကသူက2မျိုးရှိရပြတော့ဒီမှာ dash လို့လာတာလည်းရှိတယ် ဒီကတော့ဒီရှိမှာဒီလို့ပြရဆိုရင်ဒီနောက်ကဟာက directory ကိုခေါ်ပါတယ်အဲ့ဆိုကျွန်တော်ကရှင်းသွားအောင်တစ်ခုကျွန်တော်ဒီညမှာ folder လေးတစ်လုံးစောက်လိုက်မယ်ပေါ့နော်ဥပမာ MKDIR နဲ့ folder ကိုလုံးစောက်လိုက်မယ်ထားပါတော့ကျွန်တော် MCI ဆိုဒီ folder ကိုလုံးစောက်လိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်ခုပြန်ညမှာစောက်လိုက်တာလဲဆိုတော့ ဒါဆိုလို့ရှိရင်ဒီ folder ထဲမှာဘာရှိလဲဆိုတော့ဘယ်နှဖိုင်ရှိလဲဆိုတော့နှစ်ခုဆက်ရှိသေးတယ်ဒီ R ကနေဒီ dot ထိကအဲ့ဒါကပါမစ်ရှင်ဒီရှိဆုံးကဒီလို့ dash တို့ကဖိုင်လား folder လားဆိုတော့ပြတယ်တခါတစ်ချက်ကျွန်တော်တို့ကအဲ့လိုပြတာရှိတယ်အဲ့လိုပြရင်အဲ့ဒါ link လို့ခေါ်ပါတယ် โอเคนอกมาถ้ามากาบาแล้วဆိုတော့ရှေ့ဆုံးကဆောရီအဲ့တော့ဒီโอเคမှတ်ထားမှာကရှေ့ဆုံးက dash ဆိုရင်အဲ့ဒါကဖိုင်ပါရှေ့ဆုံးကဒီဆိုရင်အဲ့ဒါက directory နောက်ကရှေ့ဆုံးကl ဆိုရင်အဲ့ဒါလေးကlink တနည်းအားဖြင့်ပြောရင်shortcut ပေါ့เนาะshortcut ဖိုင်ပေါ့အဲဒီလိုနားလည်ရပါမယ် shortcut ဖိုင်လည်းဖြစ်နိုင်တယ် shortcut folder လည်းဖြစ်နိုင်ပါတယ်โอเค shortcut လို့မှန်ရပါပြီအဲ့ဒါဆိုအများသားဖြင့်လာမှာကdash ဒီdရဲ့အဲ့ဒါလေးတခြားဟာတွေတော့ရှိသေးတယ်ကျွန်တော်ဒီ beginner လေးပဲမှာကျွန်တော်ဒါဒီသုံးခုလောက်သင်စင်ပြပြီโอเคအဲ့ဆိုရင် dash ရဲ့ဒီရဲ့ကျွန်တော်ဒီမှာပြောသွားပြီဘုနော်အဲ့ဆိုရင်ပြန်ပြီးပြောမယ် ဒီ dot လေးထိကအဲ့ဒါကပါမစ်ရှင်ပါနောက်ကဒါကကြတော့ headlink လို့ခေါ်တယ် headlink ဆိုတာကဒီထဲထဲမှာဘယ်နှဖိုင်နောက်ထပ်ထပ်ရှိလဲဆိုတော့ပြတယ်ဥပမာ MCI နဲ့ဝင်လိုက်မယ်ဆိုကျွန်တော်နှစ်ဖိုင်ထပ်တွေ့တယ်မယ်အခုလောလောဆယ်တော့ကျွန်တော်ပြလို့မရသေးဘူးဟုတ်နော်ပြီးလို့ရှိရင်ကျွန်တော်ဒီနောက်က root ကဒီ MCI ဆိုတဲ့ folder ကိုပိုင်ဆိုင်နဲ့စောက်လိုက်တဲ့သူရဲ့ အဲ့တော့ဘယ်ဂရုပါပိုင်လဲဆိုလို့ရှိရင် ဒီအရကတော့ file size ပါဒီ folder ရဲ့ file size ဟုတ်နော်ပြီးတော့နောက်ကဒီ file ဒီ folder ကိုစောက်လိုက်တဲ့ date နဲ့ time ပါဒါကတော့ folder name file name ပေါ့နော်ဒီညမှာလာမယ့်ဟာ file name နဲ့ folder name okay ဒါဆို ls -l လို့ပြောလိုက်ရင်ကျွန်တော်တို့အခုလောင်းပုံစံနဲ့မြင်ရတယ် uu ls ဆိုရင်တော့ file memory folder memory ဖြစ်တတ်ပါတယ် okay gy မှာဆိုရင်တော့ရှင်းပါတယ်ကျွန်တော်ဝင်ကြည့်လိုက်တာနဲ့ folder လား file လားဆိုတာသိရတယ်ပေါ့နော်အဲ့ linux မှာကသူကဘာပြောလဲဆိုတော့ all is fine တုံးမဟုတ် folder ပေါ့နော်အဲ့တော့ linux မှာဘာပဲဖြစ်ဖြစ် fine တုံးမဟုတ် folder ပဲရှိတယ်ဘာမှတခြားဘာမှမရှိဘူးပေါ့နော်
Alo, alo, mưu tu áp, biểu thả là xì. Ok, alo, phải thích xin phim mẹ, mà phim phụ ra phim mẹ bọ. Ok, con phải phải lại phải mẹ, lo phải lại phải mẹ bọ, nó đợi được biểu ra. Ok. Nào thay đổi khu sát tòa ra, cho nó rồi ls dash l của tí tòa bì xuống yên, nào thay đổi khu phá xì lệ, rồi ls dash e xóa xì bà tí em. Ok. Ở trên nhà mà ls dash e lưu dây lại mẹ, anh đang khâu lại mẹ. Anh đang khâu lại đó, cho nó dù dù ls dây để đại mẹ, áo bù thuật thế. Thế mẹ tùa bà rì bà là lại xóa tí mà, đô nè xa rè phải nì bà lại. Khu nào rồi, cho nó rồi trên nhà mà ls lưu dây chì lại yên. Đông phải mẹ bà rì. Em xin anh lý sau lại đó, lý phải mẹ bà rì. Ok, thì mà lý file ở trong file này phụ ra trong bộ nó. Đảm bảo ls dash e lưu dài lại đây khám á, chúng nó luôn phát hiện là đấy số. Don't start cái file này bỏ lại. Cú nào don't start cái file này mà bỏ vào. Ok. Thì don't start cái file này vào lúc còn là số chúng nó luôn window mà số nhỉ. Hidden file lúc còn vào đấy. À rồi linux mà số nhỉ. Đi luôn don't start cái số nhỉ. À hidden file mà. Ok nhá. À rồi chúng nó dash e vào lúc đó là số nhỉ. Or along một bia đó. Hidden file này ó. Hidden lúc đó là thì cái real file này ó. À cùng một bia bia. À dash e. À tụi nó lâu bút đôi chỉ đôi giờ là chuyện giờ vậy đấy ls dash e l lưu đôi chỉ đôi giờ đấy à chuyện cho nó luôn á thì mà hết em phiền này phải như vậy giờ của nó là mà dot là tụi chỉ nó phải á là hết em phiền này phải đi bây giờ nó cứ á thì anh nào còn nào xuống nó bỏ mẹ phải thì mà dot bash history dot bash logout dot bash profile dot bash rc à nó dot cs hrc của nó thì lưu như hai cái ok đa đi ra ba đi lên rồi đa hết em phải như vậy bây giờ đa đi á cho nó để cái real file này, anh chị lưu ý cho nó được khỏe vị trí được dài, được không? Ok, đa số những cho nó được e này thế này, o l thế này, long vòng này này dài, ok. Nào đây là cụ thể toàn mà cả cụ nào cả l dash e l này chỉ đó, cho nó đi mà file size này mà cho nó được tua file này dài, bọn nó file này dài rồi cho nó được file của để cái lúc đó file size cả xem nhà này rồi file này rồi cho nó được nên này chỉ là dùng bảo đấy, rồi cho nó được ทีมยาวลูเรน่าเลยลุยเลยปุ่มนั้นเนี่ยจะขายไหมส่วนนี้เราถ้าปาเทลุยาเลยส่วน ls dash e l y เอามา h ถ้าเทลุยาไปเลย whom and re ไปบ่เนาะลูพัดลุยเลยปุ่มนั้นอยู่จะขายนะโอเคอ่ะตัวนี้ ls dash e l h ส่วนนี้อันนั้นเขาเลยทีมยาวมาจะนั่งรู้กิโลไบต์ดูมากะไบต์ดูดิลูปุ่มนั้นกิกะไบต์ดูดิลูปุ่มนั้นมันเนี่ยจะไปไหมอ่ะกิโลไบต์เรามาพิวส่วนเนาะดูยูยูไบต์ปุ่มไบต์เนี่ยจะไหมบ่เนาะโอเคဒါဆိုရင်ကျွန်တော်တို့အပြင်မှာ best practice ရဆိုရင် ls ရိုက်တိုင်းအများအားကျွန်တော်တို့ alh ခံရိုက်တယ်ဘာလို့လဲဆိုတော့ alh ခံရင်အပြင်ကျွန်တော်တို့ဒါလုံးဝ perfect ဖြစ်တဲ့ list ကိုကျွန်တော်တို့ရတယ်ပေါ့နော် perfect ဖြစ်တဲ့ list ကိုကျွန်တော်တို့ထုတ်ကြည့်လို့ရတယ်လောင်းပုံစံနဲ့လည်းမြင်ရတယ် permission တွေလည်းမြင်ရတယ်ဘယ်သူပိုင်နေဘယ် group ကပိုင်နေ file size ကဘယ်လောက်ရှိရဲဒါတွေကျွန်တော်တို့ detail မြင်ရတယ်လောင်းပုံစံနဲ့ a ရိုက်ထားတဲ့ကြောင့် hidden file တွေရှိကြရင်လည်း hidden file တွေကိုမြင်ရမယ် h ရိုက်ထားတဲ့ပြတဲ့ကြောင့် file size တွေများတယ်ဆိုတော့ဘယ် file ဟာဘယ်လောက် size ရှိရဲဆိုတော့ကျွန်တော်တို့ဒီမှာကြည့်လို့ရတယ်အဲ့တော့ ls dash alh ဒါလေးမှတ်ထားဖို့လိုပါတယ်အချင်းဖြစ်နေအောင်လည်းရိုက်ထားဖို့လိုပါတယ်လက်ရှိနေရာအောက်မှာပါရှိလဲဆိုရင် ls dash alh အဲ့ဒီလိုရိုက်ပြီး under count တာမျိုးအမြဲတမ်းအချင်းဖြစ်ဖို့လိုပါတယ် okay ဒါဆိုရင်ဒါ ls အဲ့တော့တခြားဟာတွေရောထပ်ထည့်လို့ရသေးလားဆိုတော့ရပါတယ်ကျွန်တော်ဒါကတော့ကျွန်တော်အရင်အများကြီးမပြောတော့ပါဘူးဒါဆို ls ဆိုတဲ့ comment ကရေနောက်မှာပါရထပ်ထည့်လို့ရသေးရင် ls dash help ဟာလိုရိုက်ပြီး under count ကြည့်ပါအဲ့တော့သူအများကြီးကြားသွားတယ်ဒါပေမဲ့ကျွန်တော် minimum မှာဆိုအပေါ်ကိုဘိမ်းပြန်နိုင်လို့မရဘူးအဲ့တော့ကျွန်တော်တို့အဲ GUI နဲ့ကျွန်တော်ပြပေးမယ်ဒီနော်ကျွန်တော် last comment တွေဘာတွေကမတင်ရသေးလို့ okay ဒီမှာကျွန်တော် terminal ထဲမှာအခုလက်ရှိဘယ်နေရာအောင်နေလဲသိချင် PWT ဟုတ်ပြီနော်လက်ရှိနေရာအောင်မှာပါရှိလဲသိချင် ls dash alh အနာခေါ်လိုက်ဒါဆိုကျွန်တော် long screen ပုံစံနဲ့ဘိမ်းရဲ့အပေါ်ပြန်နိုင်ပြီးကြည့်လို့ရတယ်လက်ရှိနေရာအောင်မှာရှိနေတဲ့ file တွေအများကြီးပဲ desktop တွေရော document တွေရော download တွေကိုဒါတွေကိုကြည့်လိုက်တော့ကျွန်တော်တို့ folder ဒီလိုပြရတယ်။ဂျန်တဲ့ဟာလေးက dash လို့ပြရတယ်။အဲဒါ dash လို့ပြရင် file ဒီလိုပြရင် folder ပေါ့နော်။ Okay ဒီကနေဒီထိကကြတော့ဒါက permission ဒါ head link ဒီ download ထဲမှာ file ဘယ်နှဖိုင်ရှိလဲဆိုရင်နှစ်ခုရှိတယ်။ file size က root ဟုတ်ပြီနော် group နာမည်ရဲ root ပဲ။ file size က 4KB ရှိတယ်။ January လရှိရနေ့ဒီနာရီရနေပြီးတော့ i file တိစောက်ခဲ့ဒီလိုမျိုးသွားတာပေါ့နော် Okay ကျွန်တော်နောက်ကအရင်ကြည့်ပေါ့အဲ့ဒီကျွန်တော်နည်းနည်းပြန်ပြင်လိုက်အောင်နော်ကာလာရဲတော့လိုက်မယ်โอเคလောက်ပဲထားโอเคအဲ့တော့ခုနကကျွန်တော်ပြောတယ်ဟ
ဒါလေးတစ်ချက်ပြန်ကြည့်အောင် ls ရဲ့နောက်မှာဘာတွေထည့်ထည့်လို့ရလဲဆိုတော့ ls - help help ခေါ်ကြည့်အောင်အဲ့ဒါသူလဲဝေါ်ဆိုကြာပါမယ်အဲ့ကျွန်တော်အပေါ်ပြန်လှိမ့်ပြီးကြည့်မယ်ဆိုရင်ခုနကကျွန်တော်သုံးထားတဲ့ switch တွေဒီမှာတွေ့ရလိမ့်မယ် ls - l ဘယ်လိုပုံစံနဲ့ကြည့်ရလဲဆိုတော့ long listen format နဲ့ကြည့်တယ်နော်အဲ့ဒါလို့ရှိရင် h ကပုံမှာဗျ human read ပဲလူနားနေတဲ့ပုံစံမျိုးနဲ့ kilobyte megabyte gigabyte ဒီလိုပုံစံနဲ့ပြအဲ့တော့ तू က h ကဘာလုပ်တယ် g ကဘာလုပ်တယ်ဆိုရင် तू ကဒီမှာ manual ရေးပေးထားတယ်အဲ့တော့ဒီ manual file တွေကကျွန်တော်ရှေ့မှာပြောခဲ့ဘူးရဲ့ group out က usr out က share out က doc စသဖြင့် it ရဟာလို तू ကသွားပြီးတော့တော်တော်ခေါ်ထုတ်ပြီးတော့ကျွန်တော်တို့ဒီမှာလာပြရပါတော့ okay အဲ့တော့ကျွန်တော်တို့ကဒီမှာဘာသုံးရင်ဘာဖြစ်မယ်ဆိုတာဒီ data တွေလိုက်ဖတ်ပါမယ်အဲ့တော့ဒီ switch တွေကကျွန်တော်အများကြီးထိုင်တစ်ခုချင်းညီထိုင်ပြောနေမှာဆိုရင်ပြီးမှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်ဒီ switch တွေမပြောတော့ဘူးအတုံးများတာ ਨੇ ကျွန်တော်တို့ဟိုအပြင်လောကမှာလက်တွေ့သုံးနေတဲ့ဟာမျိုးတွေကိုကျွန်တော်သုံးပြမယ်ဟောတကယ်လို့ကိုကဖတ်ချင်တယ်ဆိုလို့ရှိရင်တော့ attack hair လေးခေါ်ပြီးတော့ဘယ်ကဘာလုပ်တယ်ဆိုတော့ဖတ်ပြီးတော့သုံးရင်သုံးလို့ရပါတယ်နော်အဲ့တော့ကျွန်တော် attack hair ဆိုတာဘာလဲဆိုတော့ပြောပြနော် okay dash a ကျွန်တော်ခုနသုံးတယ်သူက all ရှိတဲ့မြဟာရအကုန်လုံးကိုသူပြမယ်ပေါ့နော် okay အဲ့တော့ကျွန်တော်တုံးသွားတဲ့ switch တွေလိုလာဖတ်လို့ရတယ်เนาะ data help ဆိုပြီးတော့နောက်ကရှေ့ကတကယ် main command လိုက်မယ်ဒီကောင်နဲ့ပတ်သက်ပြီးဘာတွေလိုက်လို့ရလဲဆိုတော့ data help ခေါ်ကြည့်တာရိုက်ပုံရိုင်းကြီးကတော့ ls ဆိုပြီးနောက်ကနေ option တွေလိုက်တယ် option ဆိုတော့ဒီကောင်လေးတွေပေါ့เนาะဒီကောင်လေး okay define နဲ့ကြည့်ကျင်နေဆိုလို့ရှိရင်လည်းရပါတယ်ကျွန်တော်တစ်ချက်ပြအောင်မယ်အဲ့တော့ ls ခုန -alh လို့လိုက်တယ်အဲ့မှာကျွန်တော်တို့ကထားပါတော့ဘယ် file ရှိလဲဆိုရင် anaconda ဆိုတဲ့ file လေးရှိတယ်ကျွန်တော် define လေးတစ် file နဲ့ပဲကြည့်ချင်တယ်ဆိုရင် define name လေးကိုနောက်ကနေကျွန်တော်တို့ကထည့်လို့ရတယ်ဘာလို့လဲအဲ့ဒါကြည့်ကြအောင်လက်ရှိနေရာအောက်မှာအဲ့ file လေးရှိနေဖို့တော့လိုတယ် okay ls-alh-anaconda-ks အဲ့တော့ကျွန်တော်တို့ linux မှာဆိုရင်တခုအလွယ်သုံးလို့ရတာကဒီလက်ရှိအောက်မှာဒါဒီ define ရှိတာတည်ချရဲဆိုရင် tab ခုံလို့ရတယ်ဥပမာကျွန်တော် ana လောက်ရိုက်ပြီး tab ခုံလိုက်အဲ့ဒါသူ့ဘာသူပေါ်လာတယ်ပေါ့နော်ဒီဘက်ကတက်ကီးနေလိုက်ရင်သူ့ဘက်သူပေါ်လာအဲဆိုဒီလိုနေလိုက်ရင်သူ့တချောင်းနဲ့ပဲ all ဖြစ်တဲ့အတွက်ကြောင့် hidden file ဆိုရင်လည်း hidden ပြမယ်ပြီးတော့ long format နဲ့ပြမယ်ပြီးတော့နောက်က human read ပဲဖြစ်တဲ့ပုံစံနဲ့ပြပေးမယ်ဟုတ်ပြီနော်အဲ့တော့ဒါမျိုးကျွန်တော်တို့တုံးလို့ရပါတယ်အဲဆိုရင်ခုနောက်တော့က command တစ်ခုရဲ့နောက်က switch တွေကိုတည်ချင်တယ်ဆိုရင်တကယ် main command ကိုရိုက်ဥပမာ ls ဆိုရင် ls ပေါ့နော် pwd နဲ့ပတ်သက်ပြီးပါရှိတဲ့ကြည့်ချင်း pwd တက်တဲ့ help ပေါ့ဒီလိုမျိုးကျွန်တော်တို့ခေါ်ကြည့်လို့လည်းရပါတယ်โอเคနောက်တစ်ခုကကျွန်တော်တို့ရှေ့မှာပါရှိတယ်အခုမှနောက်ခုပဲရှိတယ်เนาะโอเคတခြားဟာတွေလည်းအဲ့လိုမျိုးနောက်ကတက်တက် help ခေါ်ကြည့်လို့ရတယ်ဟုတ်နော်နောက်ကတက်တက် help နဲ့နည်းနည်းစဉ်းစားကောင်းက man man ဆိုရဲ comment man ls ဆိုပြီးနောက်က main comment လိုက်ရပါတယ်အဲ့တော့သဘောတရားကဘာလဲဆိုတော့ ls ဆိုရဲ comment ရဲ့ menu တွေကိုကြည့်မယ်လို့ပြောလိုက်တာပါအဲ့မှာ enter ခေါ်လိုက်လို့ရှိရင်ခဏစောင့်ပါတယ်โอเค name စပါပြီဒီမှာသူက name က ls ls ကဘာလဲဆိုတော့ list directory content ဒီ comment ဟာဘာအတွက်သုံးပါလဲဆိုတော့သူရေးထားတယ်သုံးတဲ့ site တဲ့ပေါ့နော်အဲ့တော့ synonym ကဘာလဲဆိုလို့ရှိရင် ls နောက်က option လိုက်မယ်နောက်က file ထည့်ခြင်းထည့်လို့ရတယ်ဟုတ်နော်ခွင်းစာခွင်းမိတ်ထည့်ထားတယ်ဆိုတော့ထည့်သုံးခြင်းလည်းရတယ်ထည့်မသုံးခြင်းလည်းရတယ် ls တစ်ခုလည်းထည့်သုံးလည်းရတယ်အဲ့လိုမျိုးပြောတာပေါ့နော် file ထည့်ခြင်းလည်းထည့်မထည့်ခြင်းလည်းရတယ်ဒီလိုပုံစံအောင်ပြောတာအောင်ပြီးတော့ခုနက switch တွေဒီရောက်မှပြန်ပြရတယ်တက်တက် help နဲ့တူတယ်ပေါ့ဒါပေမဲ့ manual တော့ပို့ပြီးတော့ပို့ဆုံးပါတယ်ဒီမှာ description တွေပါတယ်လေတူချေးပေးထားတယ်ဒါလေးတွေဖတ်ပြီးတော့ဘယ် command မဆိုပေါ့နော် linux ရဲ့ဘယ် command မဆိုဒီ command ဘာလို့တုံးလဲဆိုတော့ကျွန်တော်တို့ manual လာဖတ်လို့ရတယ်အဲ့တော့ manual ကတော့သူကပြန်ထွက်ခြင်းနဲ့ဆိုရင်တူနဲ့ပြန်ထွက်တယ်ဒီမှာရေးပေးထားနော်အခု manual ကြည့်နေဖတ်နေတဲ့အချိန်ကနေကျွန်တော်ကမဖတ်တော့ဘူးပြန်ထွက်မယ်ဆိုရင်တူလေးနေလိုက်အဲ့ဆိုရင်ကျွန်တော်ခုနကနေရာကိုပြန်ရောက်သွားမယ်အခုကျွန်တော်ဒီမှာအသစ်တင်လိုက်တာက hell ရယ် man ရယ်နှစ်ခုပေါ့နော် command တစ်ခုကိုကျွန်တော်သိချင်တယ်ဆိုရင်ရှေ့က main command လာမယ် main command လာမယ်နောက်ကကျွန်တော်တို့ data help help လို့ခိုင်းရိုက်လေရတယ်နောက်တစ်ခါကျွန်တော်တို့ man ဆိုပြီးတော့နောက်က command ထည့်လေရတယ်ဟုတ်ပြီနော်အဲ့လိုမျိုးပုံစံနဲ့သုံးလို့ရတယ်သုံးများတာကတော့ man သုံးများတယ်ပေါ့နော်ကျွန်တော်တို့အဲကဲဟုတ်ပြီဒါဆိုရင်ကျွန်တော် ls-alh လဲကျွန်တော်ပြောပြီးသွားပြီ Okay အဲ alh ကတော့အတုံးများရယ်เนาะအချင်းဖြောင်းလို့ထားဖို့လိုတယ်နောက်တစ်ခုကကျတော့ tree tree ကို main ကစက်တိုင်းမှာတော့ပါချင်မှာပါမယ်အဲ့တော့ကျွန်တော် tree ရိုက်ပြမယ်ပြီးလို့ပါမယ် Okay အဲ့တော့ tree လို့ရိုက်လိုက်
tôi LS này tôi bỏ đi ăn xin này xin này là mấy tôi ba ba đủ đấy rồi tôi là đủ triple này này lại còn nó khu là xin này ao mà ba phải này ba phải này ba phải này xin này rồi tôi là đủ three stretch bộ này như này bia rồi three bộ xin này đủ chú sao được vậy tôi đó thì còn hai trăm phải này phải mà bảo bọn nó ok bây giờ phụ ra bên này lông xì đấy phải bên này phải xì đấy đủ tham nhiều thì bia này bọn tại vì mẹ chú ý xem nhà này khảo giáo cho nó chỉ là tự xem nó biểu ai giáo cho nó là LS của tổ nhà này ok bắt đầu là xin nhà ông mà phải đi phá phá như xí lệ tự chính LS đã ý là lệ nhà chỉ là xí đấy chú ý nhà chỉ là xí ok nó nó khu là giáo CT chain directory lưu khó phải đến nhà này thì nhà ở directory chain nhìn phụ ra để biểu như là quên chính nhìn thoát chính CT này cho nó là tổ mà đấy rồi CD rồi còn mấy điều chơi gì à? Cú cho nói LS này ai ao mà cú nào LS này mà chỉ chỉ tree này mà chỉ chỉ text đó rồi, phụ ra gì để document gì để download gì đó nó. Ok cho nó cả download cho nó cả ok download theo cái tòa này rồi, download theo tòa trên này. À tụi cho nó CD download số bị chạy bị à mày. À tụi text đó bảo tòa trên CD text đó bảo nó cho nó biểu này là cái LS giao này là này ao cái này tòa mà nó. Ok, đó, cú thái cực kỳ khác nào đâu lại mẹ cho nó giáo này này học chỉ chạy giáo rú học cả rú ấy ông mà bài gì đấy ls dash elh ls bài khác nào khảo thảo lại mẹ ok a solution cho nó rú download gì đấy document gì đấy music gì đấy cho nó download theo tòa trên này cd dg này own tab không lại tab không lại solution tu bảo tụi nó cả biết đồng bộ qua mẹ rồi nó cả sẽ là cái gì à ai phụ lại ấy out theo nguyên mẹ luôn cho nó rú out luôn biểu đạo nó out rồi sẽ cái lâu bộ ô áo sợ bà má luôn áo của bé nó áo cũ luôn bé này đã rồi cd download áo cũ download rồi áo cũ chain này bộ ok anh nào khảo lại à tôi cho nó pwd này chuyển gì lại cho nó giao đài là nhau á phụ nào luôn nhiều pwd này chỉ là ru áo cả ru mà hồ đầu cho nó lấy gì giao này nè cả ru áo cả download rồi phụ lại áo cũ cho nó giao này cái thứ mà ba cái gì đấy chỉ chỉ ls khỏi gì lại ví dụ như bà má mới xíu được thế này tôi đó cho nó là ls dash elh này chỉ nó khu xí ạ tôi lấy mấy cái nào bạn ấy rồi thì lấy xí ảo mà đo nè đo đo nè phụ ra nó lông thật xí ta lại truy lý bọn nó rồi đo nè đo đo rồi bà lấy rồi thì cái đó tôi đoàn thì cái phụ ra sẽ đi hậu vũ thì cái phụ ra sẽ đi một cho nó luôn nhìn lên mẹ ổ tông luôn lấy sẽ mà kìu bọn nó thì có bà lấy rồi cho nó là linux mà cho nó là absolute party related party sẽ bị nó khu xí bà em absolute part ye relative part ye so bi na myo shi ye absolute part so ba le so lo chano lo linux ye pin ma directory ya ni sa bi chano lo a tong ne so yin u ma absolute part lo kho le u ma pin ma directory so chano lo che ma le tin nge bi bi di root ma myin saung ni bo no ai root ko chano lo a sorry ba okay à bây giờ mình absolute part là cái thì mình đang lấy của chúng nó là root directory được gọi là ai root directory ở cái này bây giờ chúng nó sẽ thay những cái này cái này là mình đang theo bây giờ thì ở cái bây giờ cái lượng chúng nó thay cái gì là u absolute part được gọi là u mà chúng nó xem mà file hierarchy system này tên nghe rồi u mà chúng nó lấy nhau được của chain này bộ mà chain này tôi cũng đã có mình cd được dạy cái dạy bây giờ chúng nó mà root ở cái home ở cái nó ai ở mà sẽ cố cố rồi ở cái and desktop bảo tao mày bảo T S K T O P desktop học của tao mày, à tụi chúng nó dạy lại cái lan nhau ngà, lúc phía tao này rồi, hô main tao này chủ nhà này sao vậy, lan nhau áp dụng sùng vũ, chúng nó dạy ra, à đâu vào lúc khỏi này rồi, absolute part lúc khỏi vào đấy, à cụ chúng nó chơi gì mày, gì đó nó C D rule out cả, chúng nó home out cả, đúng không? Chúng nó cho nó ba công sự này rồi, B A share rồi công sự này, B A share out cả, desktop bảo chúng nó tao mày, hệ đi luôn như dạy đâu nó. À tụi cho nó cả root home home ao cả bh đi miền sông đi đều ao cả được không phải ao cả desktop bộ cho nó toàn mày à tụi anh đang khảo trả lại à tụi xem mà cho nó desktop được bao toàn đấy tôi tụi tụi desktop là cho nó mất tiêu à tụi cô bên nhà giao này là tiền pwd này tiền gì à tụi cô giao này nhà cả bh ấy desktop ao cũ giao này đã anh đi lưu như vậy nó à tụi đi root thay lại chuyện này sao bị chạy lại để lên giao ngủ cho nó là absolute part luôn khó đấy không biết nó à rồi chúng nó CD này cái nào đi chúng nó là hồ cố về hồ đại chiếu biến toàn mày
CD đâu nay dài để chúng mình lấy gì dài hôm nay để chịu bây giờ ngoài nó đi ru khu ru này quên hay ru về hôm nay để chịu bây giờ đấy rồi cho nó CD anh đang khâu trả lại khâu trả lại bây giờ ru này bây giờ lại cho nó lấy quên hay để chịu dài hôm nay để chịu số cho nó ru này quên hay đó tôi về hôm nay để chịu ru ao cả ru tiền này cái gì ao của giàu này nó cái gì ao lại mấy ok à rồi absolute part của nó này là ví dụ cho nó dùng sai nó có relative part relative part so vào đây rồi tụi à ông mà cho nó ní hạt khô chơi như này bọn CD ông nó CD so bây giờ nó gần như sát sát trên ní hạt này mới dài phù thì không rú rồi ní hạt này sao mới dài phải này cho nó lấy xí giao này ní hạt này mà ông mà tháo vào đó cho nó lấy xí ní hạt ao cả desktop vào đó trên này à rồi cho nó cả dot forward slash ao cả DSK DOP thì luôn mới dài cả bọn nó đám một cái gì cho nó luôn à dot dot forward slash thì luôn đông luôn lấy ra vào đấy và dot dot forward slash ao cả không ao cả thì mới chỉ nấu tông nhà bọn nó ở đó biểu trên nào phải lấy số đó thì lúc đó rồi đó đó này đó đó rồi này sai đấy bắt đi số lượng trên đó cho nó là lấy tiếp vào lúc khó đấy tất cả nhà này hai này biểu cho nó chạy bị đoạt ra một lúc lan chạy bị đoạt ra một lúc cho nó là relative vào lúc khó đấy ở đó mất gì à bác sĩ lấy số relative vào mà đó đó rồi đó đó này sai đó rồi đó đó này sai rồi thì đó lúc sai phải lấy đó đó lúc sai phải lấy bọn nó ở đó anh nó khu cho nó xin vào mấy đó đó lô sai rồi xin anh lấy xin cái này rồi chú lục khoa này cái này rồi chú bảo nó ok đó đó lô toa rồi xin đa cái bên này rồi chú lục khoa này bên này rồi chú lục khoa này ok cho đi anh à đi anh này nó đi anh à sorry đi anh à ok à đó đó lô từ lâu nay xin đó lấy xin giao này đến nhà ô biển cô ta biểu đấy đó đó rồi parent directory so là tụi em xí bọn xí được không nào nào được không xí bọn nó xí directory được không mà ok xí directory của cô giáo điều này đó đó rồi là lấy xí giao này nia ấy xí directory tất cả thế rồi lấy xí giao này nia thì làm gì biểu bài ok thà tôi cho nó lấy đuôi lưu giao tất cả cả parent directory tất cả linh tất cả đó đó cả parent directory ok à cứ cho nó bên nhau giao này lưu giao pwd này à tôi cho nó lấy xí giao này nia cả rule out cả rule này của chúng nó giao nè. À thì rule out cả rule rồi đấy, cao nhẹ thay mà bắt đầu xí lại rồi đó. Họ đi rule cho khu lại xí. À tôi nhìn khu lại xí giao nè, nè ai parent directory bắt đầu chưa ta lại rồi đó. Họ đi rule cả parent directory. Ok, chúng nó sắp vào giao cd dsk dob lại xí giao nè, nè ai rồi chúng nó sorry cd dot forward slash rồi chúng nó giải chỉ lại mày. Ok nó. À dot forward slash rồi khu nào chúng nó rồi current directory. À rồi cd rồi change directory.นอกจากดอฟฟอร์สแล้วก็การันต์ไรซีและชีนี่เอาไว้เปลี่ยนเชิงตัวมือผิดนี่ไหมเออนี่อาจจะต้องมาหาผู้อันดับเขาที่ไหนอาจจะ PWD เนี่ยเปลี่ยนจริงๆคุณอะไรอย่างนี้มาอย่างนั้นเอางี้เนาะอาจจะดอฟฟอร์สแล้วสุดละการันต์ไรซีอาจจะ CD ดอทดอทลุยได้เลยอันดับเขาได้อาจจะจะน้องเปลี่ยนว่าไปเลย PWD เนี่ยจีไรรู้เอากูชาวตาไปอาจจะคุณอะไรว่าจะน้องเปลี่ยนอยู่ถ้าเกิดและชีนี่อ่ะตัวเป็นอันดับไรซีที่เขาบอกจะน้อง CD ดอทดอทลุยไปเลยเนาะparent directory เอากูตามไปบ่ parent parent directory เอากูตามไปสอดจันทร์รู้เอากูยาวไปเอาไปเนาะอ่ะส่วนนี้จันทร์รู้ก็ PWD เนี่ย GB เนาะอ่ะส่วนจันทร์คือ LS เข้าที่ไหน LS เนี่ยเอามาไปในที่ไหนด้วยอะไรไหมอ่ะส่วนจันทร์ก็ relative part ปุ่งเนี่ยแล้วยังได้เปลี่ยนแปลงไหมถ้าบอกเราจันทร์ CD จันทร์เนี่ย root เนี่ย home directory เอากูตัวจริงเนี่ย root home directory เอากูเอากับเนาะ desktop เอาตัวจริงเนี่ยบ่ตัวเราดีรู้ยังเดสก์ท็อปบอกตัวจริงเลยดีรู้ว่าจันโน่กูจันโน่เปล่าเราเนาะจันโน่ยังเดสก์ท็อปบอกตัวจริงเลยอ่ะตัวจันโน่ก็แล้วชี้ยาวเนี่ยเนี่ยเป็นเนี่ยแล้วส่วนที่ชี้ยาวเนี่ยจี้ยาวเนี่ยรู้โอเคถ้าตัวแล้วชี้ยาวเนี่ยเนี่ยเอาการส่วนจันโน่เป็นนักข่าวเนี่ยมันเลยส่วนจี้ยาวจันโน่แล้วชี้รู้ยาวเนี่ยส่วนจันโน่ยังคงได้เพียงรู้เอาการรู้ไอ้รู้เอาการรู้เนี่ยมาปาชี้เลยส่วนจันโน่ยังแก๊กสตอร์ดาวน์โหลดมิวสิกส่วนชี้เลยอ่ะตัวจันโน่วันนี้ไม่ปงนั่งก็แล้วชี้เนี่ยเอาการนี่ไอ้ดิลิโน่วันนี้ยาวไปแล้วชี้เนี่ยเอากะ R O O T R U เอากูตัวมั้ยเอาไปเนาะพี่เห็นจังหวะ D E S K T U V เอากูตัวมั้ยไอ้ลูกไอ้ก็เข้าฉากได้ลูกเลยใช่อ่ะตรงถ้าเปียวยောက်มาเลยสอ P W D เนี่ยจี้ได้รู้เอากะรู้เลยโหยောက်ตัวได้ยามั้ยเนาะโอเคถ้าตัวจังหวะ D ย้ายนี่พี่แล้วจังหวะ R U เอากูนอกกูเปลี่ยนสู้ฉินนะปะเนาะ R U C O D R U C O เปลี่ยนตัวฉินนะอ่ะถ้าตัว R U C O เปลี่ยนตัวฉินนะสอแล้วชี้ยောက်ในเนี่ยกะ R U เอากะ R U เอากะ desktop อ่ะตัวจังหวะบะนักขาเปลี่ยนสู้อ่ะมั้ยสอนักขาเปลี่ยนสู้อ่ะมั้ยဒီကနေဒေါ်ဒေါ်လို့တစ်ခါဆုပ်လိုက်လို့ရှိရင် root ကိုရောက်သွားမယ်။ root ကနေဒေါ်ဒေါ်လို့ပြန်ဆုပ်ရင်တော့ကျွန်တော်ဘယ်ကိုရောက်သွားမလဲ။root out ကိုရောက်သွားမယ်ပေါ့။
Ado chano ga pa na ka dot dot ni ya me so na ka ni ya me cd dot dot ta ka pao ga Ado di chain so be niya be ya au me so chano lo root out ko be ya au root out ga root out ko be ya au me bo no okay ai ma ta ka naw ta ka bian sou me cd dot dot a chin chano ke ya au me so root out ko ya au da bi pwd ne chi chi la sin pi la ma di ga Ado chano lo ga mat tha ma ga ba le so ဒီလိုမျိုး dot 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 နဲ့စရဲဆိုရင်ဒါကိုကျွန်တော်တို့က relative part လို့ခေါ်တယ်။ current လက်ရှိနေရာအောက်ကဘယ် file ဘယ်ကနေဘယ်ကနေဘယ်ကိုဘယ်ကိုဘယ်ကိုသွားမယ်ပေါ့။အဲ့လိုမျိုးပေါ့။ကျွန်တော်တို့အဲ့လိုသုံးလို့ရတယ်။နောက်တစ်ခုကကြတော့ dot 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 ဆိုတာက parent directory နောက်ကိုတစ်ချက်ဆုပ်တယ်။နောက်ကိုတစ်ချက်ဆုပ်တယ်ပေါ့နော်။သူ့ရဲ့ sheet directory ကြီးရောက်သွားမယ်။ပြီးရင်ကျွန်တော်ဒီအဲ့လိုမျိုး dot တွေ dot dot တွေကိုကျွန်တော်တို့ single single ကျွန်တော်သုံးသွားလို့ရတယ်။ဒီလို dot dot တွေကနှစ်ချက်သုံးချက်အမှန်3ခါဝင်ထားရင်3ခါပြန်ဆုပ်ထားလို့4ခါဝင်ထားရင်4ခါနောက်ကိုပြန်ဆုပ်ထားလို့ဒီလိုမျိုးပုံစံနဲ့သုံးလို့ရတယ်။အဲ့တော့ဒီကျွန်တော် CD ဆိုတဲ့ command လေးမှာတင်မယ်။ဘာတွေပြောလိုက်ပြီလဲဆိုတော့ပြန်ပြီးအားလုံးအနည်းချုပ်ပြီးမယ်။ CD ဆိုတာက change directory တနည်းအားနေတနည်းအားကို change နေတယ်ဆိုရင်အဲကျွန်တော်တို့ command နဲ့တွားချင်တယ်ဆိုလို့ရှိရင် CD ဆိုတဲ့ command လေးကိုတုံးပါတယ်။ဘယ် folder အောက်ကိုတွားတယ်။ဘယ် folder အောက်ကိုတွားမယ်။အဲ့လိုမျိုးဆိုရင်ကျွန်တော် CD ဆိုတဲ့ command ကိုတုံးတယ်။အော်နောက်က file ဖြစ်လို့မရပါဘူး။ file folder ဖြစ်ဖို့လိုပါတယ်နော်။ဒီနောက်ဆုံးအကောင်ကြီးဟာ folder တွေဖြစ်ဖို့လိုတယ်။ဒါတွေ folder ဖြစ်ဖို့လိုတယ်။ဒါတွေက folder တွေဖြစ်ဖို့လိုတယ်။fine ဖြစ်နေလို့မရဘူးပေါ့เนาะโอเค fine เนี่ยကိုကျွန်တော်ဝင်လို့မရဘူး folder တွေကိုပဲကျွန်တော်ဝင်လို့ရတယ် fine ကကျွန်တော်ဖတ်ဖို့ပဲရမှာပေါ့เนาะโอเคအဲ့ဆို cd ဆိုရယ် command ရလောက်တယ်အဲ့တော့အဲ့လိုမျိုး chain တဲ့အခါမှာကျွန်တော် directory ကနှစ်ခုရှိတယ် absolute path နဲ့ relative path absolute path ဆိုတာကစသချင်း root home root directory ကနေစပြီးတော့ကျွန်တော်တို့အပြည့်အစုံရိုက်သွားတဲ့လမ်းကြောင်းကို absolute path လို့ခေါ်တယ် relative path ဆိုတာကလက်ရှိရောက်နေတဲ့နေရာကနေမှာဘယ်ကိုသွားမယ်ဘယ်ကနေဘယ်ကိုဘယ်နှစ်ဆင့်စုံမယ်နောက်ဘယ်နှစ်ချိန်စုံမယ်ဒါမျိုးတွေကိုကျွန်တော်တို့က relative path လို့ခေါ်တယ်လက်ရှိရောက်နေတဲ့နေရာနေပြီးတော့ကျွန်တော်တို့ကစဉ်းစားပြီးတော့ဆက်သွားတဲ့လမ်းကြောင်းနေမျိုးလို့ relative path လို့ခေါ်တယ်အဲ့လို relative path ဒီကိုလေ့လာတဲ့အခါမှာနှစ်ခုရှိတယ် dot နဲ့ dot dot နဲ့ dot ဆိုရင်ဒါ current directory dot dot ဆိုရင် parent directory သူ့ရဲ့အရှိက directory ပေါ့နော် okay အဲ့တော့ကျွန်တော်တို့ကခုနကတော့ folder တွေတဲ့ကိုကျွန်တော်တို့ဝင်ကြည့်တဲ့အခါမှာကျွန်တော်တစ်ချက်ပြအောင်မယ်ls-alh နဲ့ကြည့်တော့အဲ့မှာဘာဖြစ်လဲဆိုတော့ဥမာထားပါတော့เนาะကျွန်တော်အခုလက်ရှိရောက်နေတဲ့နေရာက root ပြအဲ့တော့ကျွန်တော် cd root cd ပဲနေလိုက်မယ်လက်ရှိကျွန်တော်ရဲ့ home directory ကိုရောက်ပါအောင်ပြန်ကြည့်အောင် pwd အဲ့တော့ကျွန်တော် home directory ကိုရောက်တယ် cd ကတစ်ချက်တည်းအနှိမ့်ချလိုက်ရင်တက်ဆိုင်ရာ user ရဲ့ home directory ကိုရောက်တယ်เนาะ root ကောင်းနေဝင်တိုင်း root ရဲ့ home bh ရဲ့နေဝင်တိုင်း bh ရဲ့ home ပေါ့เนาะ okay လက်ရှိအောက်မှာဘာရှိလဲကြည့်ရင် ls-alh နဲ့ကြည့်လိုက်မယ်အဲ့တော့ကျွန်တော်ရဲ့အောက်မှာ desktop တွေ download တွေ music တွေရှိတယ်အဲ့တော့ download ထဲမှာ file ဘယ်နှ file ရှိလဲလို့တည်ချင်တော့ကျွန်တော် host share head link ကိုတွားကြည့်တော့ဘယ်နှ file တွေ့လဲနှစ် file တွေ့တယ်အဲ့တော့ download ထဲကိုဝင်တည်ကြတဲ့နှစ် file ရှိရမယ် okay အဲ့တော့ cd download ဆိုပြီးကျွန်တော်လက်ရှိနေရာအောက်ကလို့ထည့်ချင်လဲရတယ်မထည့်ချင်လဲရတယ်ပေါ့နော်ဒါဒီနေရာအောက်မှာရှိနေလို့လက်ရှိနေရာအောက်က dstdio ဘီအောက်ကိုတွားမယ်ဒီလိုလဲရပါတယ်နော်အဲ့တော့လက်ရှိနေရာအောက်မှာဒီ file ကရှိနေပြီသားဆိုရင်တော့ share current directory ထည့်ကြရမလို့ dsk လို့ရိုက်လိုက်တာနေတယ်မဲ့ tab ခုန်လိုက် desktop လို့ပေါ်လာပြီအဲ့လိုတုံးလို့လည်းရတယ်။ Okay. အဲ့တော့အဲ့တော့ desktop ပေါ်ကိုကျွန်တော်ရောက်သွားပြီ။ file ဘယ်နှ file တွေ့လဲဆိုတော့ခုနကနှစ် file ရှိတယ်လို့ပြောထားတယ်။ home home ls ခေါ်ကြည့်လိုက်။ရှိလားဆိုတော့မရှိဘူး။ဒါပေမဲ့ ls-n နဲ့ခေါ်ကြည့်လိုက်။အဲ့မှာ sorry ls-alh နဲ့ခေါ်ကြည့်လိုက်။အဲ့လိုဆိုရင်ကျွန်တော်ဒီမှာနှစ် file နှစ် folder ရှိတယ်လို့ပြောတယ်။တစ်ခုကဗာလေ dot ။ဒါဆိုရင်ခုနကျွန်တော်ပြောခဲ့တဲ့ဒီ dot လို့ dot တော့တကယ် folder စစ်တယ်မဟုတ်ဘူး။ကျွန်တော်ပြောခဲ့တယ်။ဘာလဲဆိုတော့ဒါ absolute path တွေအတွက်သုံးဖို့အတွက်တတ်မှတ်ပေးထားတဲ့နောက်ကွယ်ရနေအလုပ်လုပ်ပေးရတဲ့ folder လေးနှစ်ခုကျွန်တော်ခုနပြောထားတဲ့ dot နဲ့ dot dot ပေါ့နော်။အဲဒါဆိုကျွန်တော်က cd dot ဆိုတာကလက်ရှိရောက်နေတဲ့လမ်းကြောင်းဘာမှချိန်ချက်ဖြစ်သွားခြင်းမရှိဘူး pwd နဲ့ပြန်ကြည့်ကြည့်ဒီလမ်းကြောင်းပဲ။ဟုတ်နော် cd dot လို့ရိုက်တယ် pwd နဲ့ပြန်ကြည့်ရင်ဘာမှချိန်သွားခြင်းမရှိဘူး။သို့တော့ cd dot dot လို့ပြောလိုက်ပြီဆိုတော့နောက်ကိုတဆင့်စုပ်ပါပြီ။အဲဒီလိုမျိုးအဲ့တော့ folder တိုင်း folder တိုင်းထဲမှာဘာရှိလဲဆိုတော့ဒီအဆက်တစ်ဆက်ရယ်အဆက်နှစ်ဆက်ရယ်ဆိုလို့ current directory ရယ် parent directory ရယ်ကိုပြန်ရည်ညွှန်းထားတဲ့ folder လေးနောက်ကွယ်အောင်လုပ်လုပ်ပေးတဲ့ folder လေးနှလုံးရှိပါတယ်ဒါပေမဲ့ကျွန်တော်တို့မမြင်ရပါဘူးအဲ့ဒါအဲ့တော့ဘာလေးလဲလို့ကြောင်သွားမှာဆိုလို့ကျွန်တော်တခါလေးရှင်းထားပါနော် dot ကလက်ရှိနေရာကိုပြန်ကိုစားပြုတယ် dot dot ကသူ့ရဲ့အရှိက parent directory ကိုပြန်ကိုစားပြုတာပါ okay ကျွန်တော်ဒီ command နဲ့မှာ dot တွေ dot တွေခေါ်ရိုက်လို့ရနေရဆိုတာကလက်ရှိရောက်နေတဲ့နေရာတိုင်းနေရာတိုင်းမှာ dot နဲ့ dot နဲ့ကအများအားရှိနေလို့ကျွန်တော်တို့ဒီ command လေးကိုရိုက်လို့ရနေရဖြစ်ပါတယ်။ Okay. ဒါဆိုရင်အခု
ကိုစီတီကြောင်းကိုကောင်းကောင်းသိလောက်ပြီးလို့ကျွန်တော်ယူစားတယ်ကိုပေါ့ကို absolute button နဲ့ပဲတုံးလုံး find to recommend ကဘာ လို့ ဒါလဲ ဆို တော့ ကျွန်တော် find share ရဲ့ ခါမှာ တုံး ပါတယ် အဲ့ဒါ ဆို ကျွန်တော် find ဆို recommend လေး တုံး ပြမယ် ကျွန်တော် sound ဝင် ဆက် ပြပို့ ပါမယ် ဟုတ်နော် အဲ့ဒါ ls ဆို recommend လေး ໃຊ້ လိုက်တယ် ဒီမှာ install.log ဆို find လေး define ရှိတယ် ပေါ့နော် ဒီ line ကြောင့် အောက်မှာ okay ဒါမဲ့ ကျွန်တော်က find လေး ကအများများလို့ မမြင်ဘူး ဆို ပါတော့ ဗျာ အမြင် ဒီ အောက်မှာ find လေး ကအများများတယ် ပေါ့ မတွေ့ဘူး ဆို ပါတော့ အဲ့ဒါ ကျွန်တော် find ဆို recommend ကို တုံး ပြီး share လို့ ရတယ် find and define file ဆိုတဲ့ command ရဲ့နောက်မှာလိုက်ရမှာ file name နဲ့ file extension ပါအဲ့တော့ file name အတိအကျဒီလိုလိုတယ် install install.log ဘောနော်ဒီပြီးတော့ဒီ line ကြောင့်အောက်မှာပဲရှာတာသူကတခြားနေရာမှာသွားရှာတာမဟုတ်ဘူးရှိလားရှိရဆိုရင်ပြပေးပါတယ်ဒီ file ပေါ့အဲ့ဆို file install.log ဒီလိုမျိုးပေါ့ install ဆိုရင် install ဘောနော်ဒါပေမဲ့ install ဆိုရင်မရဘူးဘောနော် install.log ဆိုမှအပြည့်ဆုံးမှာသူကရှာပေးတာပါdefine the file เนี่ย ရှိတော့ရှိတယ်ဗောဗျာရှိမရှိသေးချောင်းစမ်းတဲ့ခံမှုမှာတုံးပါတယ်အဲဆို file ဆိုတဲ့ command ကဒီအောက်မှာ define ရှိလားဆိုတာမျိုးကြည့်တယ်ဥပမာ web server တွေဘာတွေထိုင်နေဆိုကျွန်တော် website တွေဘာတွေရဲ့ document တွေတွေဝင်ပြီးတော့ဥပမာ index file ရှိလားမရှိလားရှာတယ်ဗောအဲဆို file index.html web page home page ကြီးရှိလားမရှိလားကျွန်တော်ရှာတယ်အဲဆိုလက်ရှိနေရာအောက်မှာ define မရှိဘူးပြတယ်အဲတခါလေကျရင်ကျွန်တော်တို့ index file နှစ်ခုသုံးခုဖြစ်နေရမျိုးတွေတွေ့ရလိမ့်မယ်အဲဒါဆိုကျွန်တော်တို့ရဲ့ hacker တွေကဝင်ပြီးတော့ index file ထည့်သွားရလဲဖြစ်စီဖြစ်နိုင်တယ်အဲဒီလိုမျိုးတွေကျွန်တော်တို့ပြန်ပြီးတော့ check ဒီ line ကြောင့်အောက်မှာ define ရှိလားမရှိလားလာရှာတဲ့သဘောပါ okay ဒါဆို find recommend နားရလောက်တယ်လို့ယူဆတယ် find ဆိုတာက file တွေကိုလက်ရှိနေရာအောက်မှာကျွန်တော်တို့ရှာတာပါကျွန်တော်ဒီနောက်မှာ for current directory ဆိုတာလေးထည့်ဖို့မိပါတယ်ဒါပေမဲ့ကိုယ့်ဘက်ကိုလေးတစ်ချက် note လေးမှတ်ထားပါနော်အဲရိုက်တဲ့ပုံစံဒီလိုပုံစံရိုက်တယ် find ဆိုပြီးတော့နောက်က find name ရဲ့ extension ကိုတိတိကျကျထည့်ရတယ်ပေါ့နော် okay နောက်တစ်ခါ where is where is ကတော့ကျွန်တော်တို့ဒီ configuration file ကိုရှာတဲ့အခါမှာအသုံးညာတယ်ဥပမာကျွန်တော်ကထားပါတော့အခုကျွန်တော်ဖြည့်မှာ ls ဆိုတဲ့ command လေးသင်ခဲ့တယ်အဲ ls ဆိုတဲ့ command လေးကဘယ်လမ်းကြောင်းအောက်ဒီမှာရှိလဲလို့ကျွန်တော်မသိဘူးအဲဆိုကျွန်တော် where is ls ပေါ့အဲ့တော့ ls ဆိုတဲ့အကောင်ကိုကျွန်တော်တို့ဘယ်လမ်းကြောင်းအောက်ဒီမှာရှိလဲလို့သိချင်ရင်ဒီလိုလေး where is ဆိုရိုက်ရှာလိုက်တယ်အဲ့တော့သူကလမ်းကြောင်းနေဒီမှာပြတယ် ls ဆိုတဲ့ file ကတဲ့ဘင်အောက်မှာရှိပါရဲ့အဲ့တော့ကျွန်တော်တို့ရှိမှာဘင်နဲ့ sbin အကြောင်းကိုပြောဘူးလေဘင်တို့ sbin တို့ကဘာလုပ်တာလဲဆိုရင် comment တွေထားတာ user တွေတုံးလို့ရတဲ့ comment တွေထားတယ်ပေါ့နော်ဘင်အောက်မှာ okay ဒါဆို ls ဆိုတဲ့ comment ကတာမန် user တွေလည်းတုံးလို့ရတယ်အဲ့တော့ root out ကဘင်အောက်က ls အဲ့ဒါဆိုတော့ဘင်အောက်မှာတခုရှိတယ်နောက်တစ်ခုကဘယ်နေရာမှာရှိလဲဆိုတော့USR အောက်က share အောက်က man အောက်က man 1အောက်မှာ define ရှိတယ်။ဒါခုနကကျွန်တော် ls data hell လို့ခေါ်ကြည့်လိုက်တော့ဒီအောက်က manual file တွေကနေပြီးတော့ကျွန်တော်တို့လာပြရတယ်ပေါ့နော်။ USR အောက်က share အောက်က manual ပေါ့။ okay ဒါဆိုသူ့ကိုဖြီးချသွားတယ်။သူ့ကိုထည့်ထားတဲ့လမ်းကြောင်းကနှစ်ခုပေါ့။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က ping ဆိုတဲ့ command ပဲမှာအလုပ်လုပ်လဲသိချင်တယ်။အဲ့တော့ WHERE where is ping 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 ဆိုတဲ့ command လေးပေါ့နော်။အဲ့ command လေးပဲမှာအလုပ်လုပ်လဲဆိုတော့ဒီအောက်မှာအလုပ်လုပ်တယ်။အဲဒီလိုမျိုးသူကလာပြတယ်။okay ဒါဆိုကျွန်တော်တို့ကကိုရှာခြင်းနဲ့ file define ပဲမှာရှိတယ်လို့သိချင်ရင်ကျွန်တော်တို့ where is ဆိုတဲ့ file ဟိုကနေရှာတယ် where ဆိုတဲ့ command နဲ့ရှာတယ်နောက်ကကိုရှာခြင်းနဲ့ file name ကိုရိုက်ထည့်ရတယ်မှားလို့တော့မရဘူးပေါ့နော် where is pound ကိုကျွန်တော်ရိုက်ပြမယ် pound pound တော့မရှိဘူးမရှိတော့သူက pound မရှိတဲ့အတွက်ကြောင့်အောက်ကလမ်းကြောင်းကျွန်တော်တို့မပြဘူးပင်ပဲရှိရ pound မရှိဘူးပေါ့နော်အဲသဘောတရားဒီလိုမျိုးအဲ့တော့ဒါပေမဲ့တခုရှိတာကအဲ့ဒီနေရာမှာကျွန်တော်က where isအဲ့တော့ကျွန်တော်က install install.log လို့ရိုက်လိုက်တယ်အဲ့တော့ install.log ပဲမှာရှိတယ်လို့ပြောလိုက်ရှင်သူကဒီအောက်ဒီရောက်ဒီရောက်ဒီမှာရှိတယ်လို့သူပြတယ်ဟုတ်နော်ဒါပေမဲ့ကျွန်တော်တို့ကတခုရှိတာကကျွန်တော်ဒီမှာ file define ဆောက်လိုက်မယ်ပေါ့နော် file ဆောက်တဲ့ command တော့ကျွန်တော်မတင်ရသေးဘူးဒါပေမဲ့ကျွန်တော် cd ကျွန်တော် root out ကိုသွားလိုက်မယ် cd ကချင်းထားတယ်နော်ကျွန်တော် root directory အောက်ကိုသွားလိုက်မယ်အဲ့ဒီအောက်မှာ bin တို့ sbin တို့ဘာတို့ညာလို့ရှိတယ်အဲ့ဒီအောက်မှာကျွန်တော် file define တောင်းလိုက်တယ် duc-dash ဆိုတော့ထားပါတော့ kinwinwa.dht ကျွန်တော်တောင်းလိုက်တယ် okay kinwinwa.dht ပြီးတော့ကျွန်တော် cd နဲ့ပြန်ပြီးတော့နောက်ပြန်ကျွန်တော်ရဲ့ home directory ကိုပြန်ထွက်လိုက်မယ် okay ရောင်းမြောက်လေးတစ်ချက်ပြန်စစ်ပြအောင်မယ် ls အဲ့ဒါ kinwinwa.dht လေးတွေ့နေပြီ home မှာเนาะဒီမှာ okay ဒါဆိုရင်ကျွန်တော်က
CG này thoát lại bị đi lên nhau mà cho nó mới xí đâu. Ok nó. Thế rồi LS có gì đây? Đi ra mà khen hoa mà xí. Khen hoa rule hoa mà xí à. Ok. Thế rồi where is này khen hoa xa chí à. WHE RE where is khen hoa dot DHT. Thế nào khó. Đi là. Cho nó đi ra bà biểu trình nào lên số đó. Where is recommend à. Tụi cả configuration file này. Cho nó rút Linux thêm à. Tại kia lâu lâu bị đây config file này, software file này bây giờ nhau đi mà xí lên rồi sao bộ đồ tổng mà đấy cho nó lâu thà này cho nó cái creation lâu thà này thì đào được từ sao bị mà mà hậu bảo à lấy được khu cho nó à từ gì bị cái gì mà đấy ok ok đa số cho nó file này là bị quay lại sao là bảo nó ok đa số cho nó nói thà từ khu sát ngoài đó cho nó nói qua cho nó wc bỏ nó wc á bảo lâu đàn này rồi bảo lâu đấy comment này rồi file cái file cho nó ဟိုပေါ့ကျူပြီးတော့ဒီဒေးကြီးတာပေါ့နော်ဒီဒေးပိတ်ပေါ့ဝင်းဒိုးမှာဆိုကျွန်တော်ဒီဒေးပိတ်လို့ခေါ်တာပေါ့ဥပမာကျွန်တော်ကဝင်းဒိုးမှာဆိုကျွန်တော်ဥပမာထားပါတော့ picture sorry ဒီတော့အစီရဲ့ပါလိုက်မယ်အဲ့ဒီမှာကျွန်တော်ပြချက်သွားပါမယ်โอเคထားပါတော့ တချင်းဆိုလို့ရှိရင်မြူးစစ်โอเคထားပါတော့တချင်းလို့ပါလို့ဆိုရင်ဒီအောက်မှာဘာနာမည်နှစ်ကြားတယ်ပေါ့ဗာညာပြရပေါ့နော်အဲ့လိုမျိုးတူတာဒီဒေးပိတ်လို့မျိုးနည်းနည်းဆင်တူတယ်WC ဆိုရဲ့ command က file တစ်ဖိုင်ကိုကြည့်လိုက်တဲ့ဆိုရင်တူတာအထဲထဲမှာအဲဘာစာတွေပါလဲတော့မသိဘူးဒါပေမဲ့တူကစကလုံးကဘာနာလုံးရှိတယ်လဲစာကြောင်းကဘာနာကြောင်းရှိတယ်လဲအဲ့ဖိုင်တစ်ဖိုင်လုံးရဲ့ဖိုင် size ကဘယ်လောက်လဲဒါမျိုးကျွန်တော်တို့ပြပါတော့နော်နောက်ကWC ရဲ့နောက်ကနေကျွန်တော်ဖိုင်နိမ့်လိုက်ရတယ်ပေါ့နော်အခုမှာရိုက်ပြထားတယ်ကျွန်တော်ဒီမှာWC text.dhd ဆိုပြီးကျွန်တော်စမ်းပြတာโอเคအဲ့ဒါကျွန်တော်တခုလောက်ပြမယ်ခုနကကျွန်တော်ခင်းဟိုဘာဖိုင်လေးထောက်ထားတယ် ตัวชื่อมา003003ตรงลงได้ป่ะเนาะก็ขึ้นว่า.dhd ไฟล์เนมเปลี่ยนป่ะเนาะโอเคแล้วดี003ตรงลงมาแล้วตัวคือว่า line ตัวคือว่า what ตัวคือว่า site ดีชื่อตรงอ่ะบรรณาจ้องชื่อเลยรู้ป่ะดีนอกก็สกะลงสะลงหมดเนาะอีกตัวอุ้มมาสะลงอีกตัวสว่าอุ้มมาเรารู้ว่าญมาไซเบอร์อินสติทิวต์เลยนะสะลงอีกตัวตรงลง เนาะตัวคือว่าเราดีนอกก็จ้ะเนาะไฟล์ไซต์ดีเกมว่าเราดีเอชดีเนี่ยตัวคือลงเนี่ยไฟล์ไซต์ก็บลาเลยสอเปียไลน์วอทไซต์เราจะเนาะคอมเมนต์เนี่ยมาเรายีเปียให้ทีโอเคยีได้เดี๋ยวมาไลน์วอทไซต์เนาะตรงกูอ่ะส่วนนี้ไอ้เราเปียเลยโอเคเราจะโฮมโฮมจะแชร์เราเปลี่ยนซิอ่ะจะเกมว่าเราดีเอชดีเนี่ยมาจะสาลีเนี่ยยีเลยเนาะคอมเมนต์นี่ก็จะเนาะเปลี่ยนตีတော့ ဘလို့စာရေးဘလို့ရေးလဲဆိုတာမမှတ်နိုင်မမှတ်ထားနိုင်ဘောเนาะကျွန်တော်ဒီအခုကျွန်တော်ပြောနေတာ WC command ကိုအဓိကပြောနေတာအဲ့တော့ကျွန်တော်အခုစာဝင်ရေးတဲ့ command တွေပါတယ်မမှတ်နိုင်မမှတ်နိုင်အောင်နောက်ပိုင်းနေလဲဆက်လာအောင်ပါအဲ့တော့စာရေးမှာဆိုတော့ရှေ့က file လို့ခံရင် ခဲမှာပါရေးထားလဲကျွန်တော်ရေးထားတာရှိရဆိုဒီမှာလာပေါ်နေမယ်။ဘာမှရေးထားတာမရှိဘူးဒီလိုပလေးင်းပေါ်နေမယ်ပေါ့နော်။ဒါပေမဲ့အဲ့ဒီထဲမှာကျွန်တော်စာရေးလို့ရတာဆိုမရဘူး။ရေးကျင်ပါတော့လဲဆိုတော့ကျွန်တော်ကီးဘုတ်ထဲမှာ အဲ့လိုအင်းဆက်မှုလေးပွင့်သွားမှာကျွန်တော်ရိုက်လို့ရမယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်အင်းဆက်မှုပွင့်သွားပြီဆိုရင်စာရိုက်ပြီโอเคကျွန်တော်နှစ်ကြောင်းလောက်ရိုက်လိုက်မယ်အော်โอเคအပေါ်တစ်ကြောင်းကအပေါ်ရဲ့အမိကမြန်မာစာရိုက်ပါမြန်မာစာရိုက်ပါ အဲ့တော့ရင်းကျွန်တော်ဒီမှာကြည့်အောင်နော်စလုံးအားဖြင့်ဘယ်လောက်ရှိလဲဆိုရင်မြန်မာတစ်လုံးစိုက်ပါတစ်လုံး institute တစ်လုံးဆိုတာ၃လုံး watch က၃လုံးရှိရယ်
bỏ cháo mà bọn nó sa cháo ăn phiên rồi nè cháo tôm lố ai ăn được lố rồi lì lố em ăn được lố ngà lố sa ăn được lố cháo lố tu ăn được lố con nào lố à rồi nè thì phải nè mà wat cả con nào lố xì thế sa cháo ngà là cháo xì thế bọn nó phải sai gặp lão xì mình rồi sa lố được lố cho nó rồi ai biết được rồi chỉ này bọn nó ok là tôi nói sa lố lão sai xì thế sao nó phía mà phải chuyển chỉ rồi ok bí bí rồi cho nó rồi sai bí bí rồi nè đi bộ vào sk club của này lại à rồi cho nó đi vào cái insert rồi hà đi biểu tỏ này ESC ဆိုတဲ့ cloud ဒီเนาะအဲ့ဒါလေးကိုနှိပ်လိုက်စာရိုက်ဆရာရှာရိုက်ပြီးပြီဆိုရင် SK နှိပ်ပြီးတော့ပျောက်သွားပျောက်သွားတဲ့အချိန်မှာဘာနှိပ်ရမလဲဆိုတော့ keyboard ပေါ်က colon sign လေးနှိပ်ပြန်သူက shift key နဲ့ခံနေရတယ် colon ကျွန်တော်တို့ JKL semi colon semi colon cloud ကို shift key နဲ့တွဲနေတာဒီတိုင်းဒီ colon ဒီ semi colon မဟုတ်ဘူးเนาะ chia c semi အပေါ်က cloud colon colon ပြီးတော့ w q နှိပ်ပြီးတော့ထွက်မယ် w က right ပေါ့เนาะစိတ်တဲ့သဘောပါပြီးရင် q က quit ထွက်မယ်လို့ပြောလိုက်တာအဲ့ဒါ right quit ဆိုရင်စေးပြီးတခါတန်းထွက်တာပေါ့နော်โอเคနောက်ကအန်ဒါခေါင်းပြီးပြီးလို့ရှိရင်အန်ဒါခေါင်းလိုက်အဲ့ဒါကျွန်တော်ဘာဖြစ်သွားလဲဆိုတော့ကျွန်တော်စေးပြီးသားပြီ return ဖြစ်သွားပြီโอเคဒါယူကျွန်တော် clear ခဏလုပ်လိုက် alias ပြန်ခေါ်ကြည့်လိုက် kenwa.dht ရှိတယ်သူ့ကိုကျွန်တော်တို့က wc နဲ့ပြန်ကြည့်အောင် wc kenwa.dht အဲ့ဒါရင်သူကအဲ့မှာခုနလို00မပြရတော့ဘူး2ဒါစာကြောင်းကိုပြောတာ line 7 ng watt ကိုပြောတယ်။ဒါခုနကကျွန်တော်တို့မြန်မာ cyber institute က3လုံး i am sure 2က4လုံးအလုံးပေါင်း5လုံးဒါက file size 38 byte ပေါ့နော်။အဲ့ဒါရှိပဲလို့သူပြတယ်။ Okay ။ဒါဆိုရင်ဒါက wc comment ကိုကျွန်တော်ပြောတာပါ။အထက်မှာဘာတွေရေးထားလဲဆိုဘာလို့ဒါတော့ကျွန်တော် cut တို့ဘာလို့ comment အနေနဲ့ကျွန်တော်ကြည့်လို့ရပါတယ်။အဲ့ဒါနောက်ပိုင်းဒီမှာတင်ပါဥပမာ cut king win ဝါဆိုရင်အထက်မှာဘာစာရေးထားလဲကျွန်တော်တို့ဒီလိုကြည့်လို့ရတယ်။ Okay နော်။နောက်ပိုင်းနေကျကျွန်တော်အဲ့ဒါတင်ပေးမယ်။ခုလောတော့ WC command လေးကိုမှတ်ထားလို့ရတယ်။ Okay clear clear ကဒီ screen ကိုပြန်ရှင်းတာเนาะဒီ screen မှာရှုပ်ချက်တွေခန့်နေရဆိုရင် clear နေလိုက်ရှင်းသွားမယ်။ Okay WC ပြီးတော့ကျွန်တော် grab print လေးတစ်ချက်ကြည့်အောင် grab print ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ရဲ့ terminal ထဲမှာကိုရိုက်ချင်တဲ့စာတွေရိုက်လို့ရဖို့အတွက် grab print ဆိုတော့ကျွန်တော်ခံနေတဲ့ပုံပါ။ Okay စမ်းကြည့်အောင်အခုကျွန်တော်ကဒီထဲမှာI'm shadow ဆိုတဲ့စာလေးရိုက်ချင်တယ်။ဘာလို့ကျွန်တော် I'm shadow ဆိုတဲ့စာအနာခေါက်ကြည့်လိုက် comment တော့ follow ပြရတယ်။နော် I ဆိုတဲ့ comment လေးမတွေ့ဘူးပေါ့နော်။သူက space ချလိုက်ရဆိုတော့နောက်ကောင် switch လို့ယူစားတယ်။ရှေ့ကောင်ကောင် main comment လို့ယူစားတော့ဒီ I ဆိုတာကိုတကယ် main comment ဖြစ်ယူယူရတယ်ပေါ့နော်။အဲ့ဒါဆို I ဆိုတဲ့ comment ကို not follow ပေါ့။အဲ့လိုပြရတယ်။ Okay ။အဲ့တော့ကျွန်တော်ကစာလေးဒီထဲမှာရေးချင်တာရေးလို့မရဘူးလားဆိုရင်ရပါတယ်။အရင်ဆုံး GREP grab BIND print အနာခေါက်ထားလိုက်အဲ့တော့အောက်ချောင်းဆင်းသွားတယ်ကျွန်တော်ကြိုက်ကတော့အန်တာခေါက်တော့ဘာမှမပေါ်ဥမာကျွန်တော်ကြိုက်တဲ့စာတွေအန်တာရိုက်ပြီးအန်တာခေါက်မှာဖြစ်ဘူးစာတင်တဲ့သူတွေဘာတွေအတွက်ဆိုတော့ဒီမှာစာရေးပြီးရှင်းပြတာတို့ဘာလို့လုပ်လို့ရတယ်ပေါ့နော် Okay အဲ့တော့ grab print နဲ့ command of form လို့ပြမှာမဟုတ်တော့ဘူးပြန်ထွက်ချင်တယ်ဆိုရင်တော့ကျွန်တော်တို့က control c ညာဘက် control ဘယ်ဘက် control ရဲ့ c ရဲ့နှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်ပြန်ထွက်သွားလိမ့်မယ် Okay နော်အဲ့ဆိုရင်ဒါ grab print အဲ့လို grab print ဆိုတဲ့အကောင်လေးကအရင်ရိုက်တယ်ပြီးတော့မှကိုကြိုက်တဲ့စာတွေကိုကြိုက်တယ်ကိုကလေးရထားလို့လိုက်အဲ့ဒါ grab print ဆိုတာကတာမီနယ်ထဲမှာကျွန်တော်ကြိုက်တဲ့စာတွေရိုက်ချင်ရိုက်လို့ရအောင်လို့သုံးတာ grab print ပေါ့နော်နောက်တစ်ခုကကျွန်တော်တို့ expr expr command ကကြတော့ calculator လုပ်တဲ့ command ပေါ့နော်ကျွန်တော်တို့တာမီနယ်ကြီးကိုသုံးပြီးတော့ calculator ဘယ်လိုလုပ်လို့လဲ calculator ဘယ်လိုလုပ်လဲဆိုတာကျွန်တော်တို့ပါမယ် okay command က expr နောက်ကကျွန်တော်တို့ဘောင်းတို့မြောက်စာလုပ်ခြင်းနဲ့ first number ထည့်မယ်။ဒီမှာကျွန်တော်တရာနဲ့၄နဲ့မြောက်ခြင်းနဲ့ပေါ့နော်။အနောက်ကကျွန်တော်တို့ best line လေးခံပြရဲ speed ချက်ချာ။အဲ့ best line နဲ့ cut လေးရမှာ speed မချာနဲ့မြောက်မယ်။ဘောင်းတို့မြောက်စာကြိုက်တဲ့လက္ခဏာထည့်ပေါ့နော်။အပေါင်း၄နဲ့ပေါင်းမှာပေါ့ကျွန်တော်။ဒီမှာထားပါတရာနဲ့၄နဲ့ပေါင်းမှာဒီလိုမျိုးရရပါတယ်။အဲ့တော့ဒီညမှာ speed ချက်ဒီညမှာ speed ချက်ဒီမှာ cut ရေးတယ်ဒီမှာ speed ချက်ချာတယ်ပြီးရင် enter ခေါက်လိုက်အဲ့လိုတရာ၄လို့ရမယ်။တခါတကြကျွန်တော်တို့ကမဂါဘိုက်တို့ဂီဂါဘိုက်တို့ဖွဲ့တဲ့ခါမျိုးကြရင်အသုံးဝင်တယ်နော်အဲဒါ command က expr နော်ဒီမှာကျွန်တော်ကထားပါတော့2024နဲ့ကျွန်တော်က8နဲ့မြောက်ချင်တယ်ပေါ့နော်အဲဒါဆိုရင်ဒါဆိုရင်8192ပေါ့အဲဒီလိုမျိုးလာတယ်အဲ့တော့အပေါင်းပေါင်းနှုတ်နှုတ်မြောက်မြောက်စားစားရတယ်ပေါ့နော်အဲ့တော့စားချင်တယ်ဆိုရင်ကျွန်တော်တို့ဒီညလေးမှာအစားရိုက်လိုက်ပေါ့နော်စားလက္ခဏာဒီလိုလေးဖြစ်မယ်အနာခေါ်လိုက်အဲ့တော့2024ကိုရှင်းနေစာရင်မတူရရမယ်အဲ့လိုမျိုး Okay ဒါကကျွန်တော်တို့ကရှင်းနေစာတော့ပြတ်တယ်เนาะကျွန်တော်ခွန်နဲ့စာခြင်းနေ
này sign delete cho. Ok, à chuyện ở lưu trình này bảo cho nó, à chuyện ở lưu trình này suy nghĩ cho nó đi đi ra đi này mà pass này này sao đấy, à đó à chuyện này này chuyện này bảo, hiểu biết không? À suy nghĩ cho thằng này sẽ lưu con này sao đấy, này chuyện này, sao lại cả đi ra đi sẽ chọn lại đấy, à đi sẽ lên này sign, forward lên này sign, sao lại thoải mái, pass này này sign, à chuyện thoải mái, ok. À đó cho nó bong bong nong nong miao miao sa sa, cho nó thay lý gì ra đấy, cho nó pass lại cái này, bây giờ mà nó cả bong nong miao sa, plus minus forward star forward slash bono pasal ni tali lai lu yae okey da so jano alwe khu paung nong myaw sa ro yae a lo naw de khu shi de a na ga jano lu ba le so echo ne jano lu calculator lou da de che ma ba la okey ba echo echo so da ga jano output pyan thout de comment ai echo chang ga jano out song ma la ma di ba di ye bya haut de di ma naw di echo so lu da de bo okey echo hello လို့ yay lai lu shin yin hello ဆိုရဲ့ စကားလုံး လုံး လေး သူ print ပြန် ထုတ် ပေး တယ် ဘာ နော် ဥမာ ကျွန်တော်က အခု sha to လို့ yay ချင် တယ် ဘာ နော် sha လို့ yay တယ် ပေါ့ sha အဲ့ sha comment not found လို့ ပြရ တယ် ပေါ့ အဲ့လို မျိုး ဖြစ် ချင် ကျွန်တော် sha ဆို sha လေး ပဲ တစ်လုံး ပြန် position တယ် အဲ့ဆို ကျွန်တော်က echo echo sha အဲ့ တို့ sha လို့ သူ ပြရ တယ် အဲ့ဆို echo sha to ဆို ရင် sha to လို့ ပြရ မှာ ပေါ့ okay အဲ့တော့အဲ့ BC ရလဲ command ပဲတကယ်တော့အဲ့တော့ဒီ command နဲ့ဒီ command နှစ်ခုကျွန်တော်တို့ဆက်လိုက်တာပြီးတော့ background ကိုထုတ်ချင်တာလဲဆိုတော့အနောက်က command ကိုကျွန်တော်တို့ထုတ်ချင်တာအဲ့ဆို 100 အမြောက် 4 ကိုကျွန်တော်တို့က calculator အဖြစ်သုံးပြီးတော့အဖြည့်ပြန်ထုတ်မယ်လို့ပြောလိုက်တဲ့သဘောပေါ့နော်အဲ့ဆို echo 100 အမြောက် 4 ဒီ byte ကကျွန်တော်တို့ backslash ရှိတဲ့ခလုတ်ကို shift key နှိပ်ပြီးတော့တုံးတယ် paste space ချပြီးတော့ BC လို့ရိုက်လိုက် enter ခေါက်လိုက်အဲ့ဆို 400 ကြာတယ်ပေါ့နော်အမြောက်ချင်စားချင်လာတွေကိုဒီကြားထဲမှာကျွန်တော်တို့ကြိုက်လို့ ความมีผู้เนาะกัดยีเลยป้องมั้ยอะตัวเตียเนี่ยเลียมั้ยอะตัวนอกก็ table อันนั้นเข้าไปอะตัว 6 ลงถัดดิเฉยๆมาเราใจตะหลอกแคลคูเลชั่นลงนี่เลยได้อุ้มมา2นัดแทบไม่ออกเลยดูปาวาดูบ่เนาะอันนั้นเข้าไปเลียได้ดิโลမျိုးบ่อะแล้วแท็กเกนนี่ไปชาจริงเลยดิมาชาเลียได้อุ้มมา အဲ့ဒါလိုမျိုးပေါ့နော်အဲ့တော့တက်ကင်းကြီးနေရှာလို့လဲရတယ်ပြီးတော့နောက်ခုအပေါင်းနှုတ်မြောက်စာရည်လဲအလွယ်တကူလို့ရတယ်ဒါ okay ဒါဆိုရင်ကယ်ကူလေတာလုပ်တဲ့ကွန်မန်ဒ်ကျွန်တော်သုံးခုပြောသွားတယ် exp ရ command ရ echo byte bc ရ နောက်က bc only ရ okay နော် okay နောက်တစ်ခုကဘာလဲဆိုတော့ဒီ mkdir ဆိုတဲ့ command ဒီလေးချောင်းကအတူတူပါပဲအဲ့တော့ဘာလဲဆိုတော့ folder စောက်တဲ့ command mkdir folder စောက်တဲ့ command နော် make directory အဲ့တော့သူ့တစ်လုံးနဲ့သုံးလို့မရဘူး နောက်မှာကျွန်တော်တို့ကို folder စောက်မယ်ဆိုတဲ့ folder name တခါတည်းထည့်ရမယ် mkdir နောက်က folder name mci ဆိုတော့ mci ပေါ့နော်အဲ့လိုစောက်လို့ရတယ်တကယ်လို့ဥမာကျွန်တော်တို့က folder ကနှလုံး သုံးလုံးတကယ်နေတဲ့စောက်ချင်တယ်ဆိုတော့ mci 1 mci 2 mci 3 ဒီလိုမျိုးစောက်လို့ရတယ်ဟုတ်ပြီနော်အဲ့တော့ mk space လေးချပြီးတော့စောက်တာပေါ့နော် okay ကျွန်တော်စောက်ကြည့်အောင်ကျွန်တော် value သွားလိုက်မယ်ဆိုတော့ခဏလေး CD နဲ့ထွက်လိုက်မယ်လက်ရှိကျွန်တော်ရဲ့ home directory ရောက်ရောက်မယ်
ไอ้ที่มาคุณเอาจำนวน MCI ส่วนผู้ใดลงสาวได้ไอ้ที่เอาจำนวนผู้ใดอาจจะจำนวนย้อนเรียนเนี่ยก็ PW เนี่ยเปลี่ยนจีรู้เอากับรู้เอากับ MCI ส่วนผู้ใดเดียวจำนวนย้อนเนี่ยโอเคที่ผู้ใดที่มาจำนวน MCI ตีลีผู้ใดที่สาวไหมอาจจะ MKTIR คุณเนาะอาจจะ MCI นู่นผู้ใดลงอันนั้นเข้าไรอาจจะ LS ขอจีไรผู้ใดเว้ยผู้ใดห้องหกับ LS dash MCI จะวิจีไรอ๋อ sorryLS dash energy ไล่ตัวละอะคือ MCI ဆိုတော့ကျွန်တော်ခုနစောက်လိုက်တဲ့ကောင်အရှိဆုံးမှ D နဲ့ပြရတယ်ဒါဆိုတာ4ပါဗောနော်โอเคဒါဆိုရင်4နှလုံးသုံးလုံးစောက်ခြင်းနဲ့ CL ရဲ့ clear နဲ့ရှင်းလိုက်အောင်ခဏလေးအခု MCI တစ်လုံးရှိရနော်โอเคအဲ့ဒါကျွန်တော် MCI 1 2 3ဆိုတော့4သုံးလုံးစောက်ခြင်းနဲ့အဲ့ဒါကျွန်တော်က MKTIR MCI 1 space MCI 2 space MCI 3ဒီလိုမျိုးစောက်လို့ရတယ်အဲ့ဆိုရင် LS dash energy line အဲ့ဆို4 4လုံးဖြစ်သွားပြီကျွန်တော်ပထမဆုံးစောက်ခဲ့တဲ့ MCI ရဲ့ MCI 1 MCI 2 MCI 3အားလုံးမှ4 4လုံးဖြစ်သွားတယ်အကုန် directory ပဲဟုတ်ပြီနော် Okay ဒါပေမဲ့ကျွန်တော်တို့ကတကယ်လို့သာဥပမာ MCI 1 2 3ကနေအလုံး100အထိစောက်ရမှာဆိုရင်ကျွန်တော်တို့ကမလွယ်ဘူး MCI 1 space MCI 2 space MCI 3 space ဆိုဒီလိုမလွယ်ဘူးအဲ့တော့ကျွန်တော်က2တဲ့နာမည်ရှိရဆိုရင်အဲ့ကောင်ပုံထုတ်ပြီးတော့ကျွန်တော်တို့ဒီလိုပုံစံနဲ့လဲစောက်လို့ရတယ်မအန်ကီဒီယာဟုတ်နော်ပြီးရင် MCI ကိုပုံထုတ်လိုက်ပြီးရင်အတွန်ကွင်းအဖွင့်ပိတ်နေကြတယ်မှာကွဲသွားတဲ့ဟာလေးတွေကိုကောမာကုတ်ပြီးရှင်းလို့ရတယ်ဟုတ်နော်မအန် MCI 4 5 6ထပ်ဆောက်မှာဆိုတော့အဲဒါဆို MCI ကိုပုံထုတ်ပြီးတော့အတွန်ကွင်းအဖွင့်အပိတ်ထဲမှာ4 5 6လို့ရိုက်လိုက်အဲဒါဆိုကျွန်တော်တို့နောက်ထပ်ထွက်ထွက်လာမယ်ရိုက်ပြမယ် MKDIR အတွန်ကွင်းအဖွင့်အပိတ်ထားတဲ့မှာကျွန်တော်က4မပါဘူးနော် Okay 4, 5, 6အဲဒါနောက်ထပ်sorry MCI ကိုပုံထုတ်ဖို့မြင် MCI ဒီလိုမျိုးရိုက်မို့နော်အဲဆိုရင် MKDI ရ MCI 4 MCI 5 MCI 6ဆိုပြီးနောက်ထပ်3လုံးထပ်ထွက်လာမယ်ဟုတ်မဟုတ် LS dash energy အောင်အဲဆိုရင် MCI 4 5 6အားလုံး directory ပဲထွက်လာမယ်အားလုံးအဆင်ပြေလာမသိဘူး okay ဒါဆိုရင်တစ်ခုမြည်တဲ့ရှိတာက space bar ပါတဲ့နာမည်တွေဆိုရင်ဘယ်လိုလုပ်မလဲပေါ့နော်အဲဆို MKDI ရနဲ့ကျွန်တော်စောက်ပြမယ်အခုမှကျွန်တော်ကရှားသူဆွဲဖို့တော့စောက်ချင်တယ်အဲဒါ SHAR SHAR space THU2 ဒီလိုမျိုးစောက်တယ်ဆိုရင်ကျွန်တော်ကရှားတစ်လုံးသူကတစ်လုံးအဲ့လိုမျိုးထွက်ပါလိမ့်မယ်အဲ့တော့ဖုံးမဟုတ် LS dash energy လိုက်ဟုတ်တယ်နော်ရှားကဖူတာတစ်လုံးသူကဖူတာတစ်လုံး Okay အဲ့တော့ရှားသူဆွဲနေမျိုးတွဲစောက်ချင်တယ်အဲ့ဆိုရင်ကျွန်တော်တို့က MKDIR တပည့်ကုတ်ဖွင့်ပေးတယ်မှာ SHAR THU အဲ့လိုမျိုးစောက်မှာရလိမ့်မယ်အဲ့တော့ LS dash energy လိုက်ဟိုမှာရှားသူဆိုတဲ့ဖူတာကdirectory တလုံးအဲ့တော့ space bar ပါတယ်ကောင်းလို့ဆိုရင် double code လေးတွေတုံးမှုမမိပါနဲ့အဲ့အရေးကြီးတယ်မပါရင်ကွဲတပြားတွေဖြစ်ကုန်လိမ့်မယ်ဟုတ်ပြီနော် okay ဒါဆိုရင်ဒါ folder တောက်တဲ့ comment အကုန်ပါပဲနောက်ထပ်ဆက်ပြီးတော့တွားမှာက remove directory ဒါကတော့ folder တွေကိုပြန်ဖြုတ်တဲ့ပြန်ဖြတ်တဲ့ comment မှာ rmdir လို့ခေါ်တယ် remove directory ပေါ့သူ့ကိုလေကျွန်တော်တို့ကစောက်တဲ့ပုံစံမျိုးအတိုင်းပဲတလုံးနဲ့ဖြတ်ချင် RMDIR ရဲ့နောက်မှာကိုဖြတ်ချင်တဲ့ folder ရဲ့ name လိုက်မယ်တကယ်လို့အလုံးကြီးအများကြီးဖြတ်ချင်ရင် space လေးတွေချပြီးတော့ MCI 1 MCI 2 MCI 3ဖြတ်လို့ရတယ်တကယ်လို့အဲ့လိုမျိုး name တူရှိရင်ပုံထုတ်ပြီးတော့ခုနလိုမျိုးလည်းဖြတ်လို့ရတယ်အဲ့တော့စောက်ခဲ့တဲ့လိုမျိုးပါပဲနော် okay ဒါလေးကလွယ်ပါတယ်တစ်ချက်တော့ကြည့်အောင် RMDIR MCI တလုံးနဲ့ဖြတ်ချင်တဲ့ MCI ပေါ့အဲ့တော့ခေါက်ချလိုက်အဲ့ဒါ LS ခေါ်ကြည့်လိုက် MCI ဆိုတဲ့ folder မရှိတော့ဘူးဟုတ်ပြီနော် okay MCI 1ကနေကျွန်တော် 6 ထိဖြတ်ချင်တယ်အဲ့တော့ RMDIR အတွန်ကွင်းအော် sorry MCI sorry RMDIR space MCI ကိုပုံထုတ်လိုက်ပြီးတော့ထဲထဲမှာ 1, 2, 4, 5, 6 1 2 3 4 5 6 okay အဲ့ဒါခောက်ချလိုက်အဲ့ဆိုရင်ကျွန်တော်တို့ LS dash N နဲ့စစ်ကြည့်လိုက်ရင် MCI folder တွေတလုံးမှမရှိတော့ဘူးဟုတ်ပြီနော်အဲ့တော့ share to space bar တဲ့ကောင်ဖြတ်ချင်တယ်ဆိုလဲ MKDIR တဲ့ဘက်ကုတ်ဖွင့်ပိတ်ထဲမှာ SHA က DHU စာ sorry DHU စာတူ S ကလည်းအသေးပဲခဏလေး Okay အနောက်ကအော် sorry အဲ့လိုဖြစ်လို့မရဘူးနော်အဲ့ဆို SHA space DH SHA အရှိလေ space DHU Okay သူကတော့ diamond space ချပြီးတော့တန်းရိုက်လိုက်လို့ရတယ်အော်ဘယ်လိုဖြစ်လို့โอเคဒါဆိုရင်ကျွန်တော်တို့က
bạn phát cái khả năng thì nhà mình nên đi chọn cho mình nó speed bar bar cái công suất cho nó best là đi nè cảm phát đi assist ER speed best là đi cái nó ok à sẽ chỉ ăn cho nó à cho nó phát triển là cái khu này nó thì nó xin là mà chứ clear clear alas dash energy line phụ ra tổng số là charge là 2 chứ à cho nó xin ưu tiên RM DIR nè ชาร์จไปพูเราอิงเพลไล่มั้ยโอเคอะแลสแดชแอนเปลี่ยนขอจิชาร์ไม่ใช่หรอกตัวก็แทบเพลมั้ยอาร์เอ็มดีไออาร์ดีเอชยูดูเนาะอะแลสแดชแอนอะตัวชาร์ตัวพูเราลงมาจังเนาะโอเคอะตัวสปีดบาร์บาร์ก็ออกเพลจริงจ้ะรออาร์เอ็มดีไออาร์เอาเนาะพี่เอสเอชเออาร์สปีดดีเอชยูดีได้ไม่ใหญ่พี่รอเราก็แบสแลลีแข่งแข่งพี่เพลไล่อ๋อซอรี่ โอเคဒီလိုမျိုးလေးပေါ့เนาะဘတ်စလက်လေးခံပြီးတော့နောက်ကစပီပါချပြီးတော့မှတူလို့ရိုက်ပါအဲ့လိုရိုက်ပြီးတော့မှကျွန်တော်တို့ဖြတ်လို့ရတယ်เนาะအဲ့လိုဖြတ်မှအလတ်ဒက်ရှ်အယ်ပြန်ကြည့်ရှိတော့ဟုတ်เนาะအဲ့ဒါတိုးတဲ့0ဖြစ်သွားပြီအဲ့စပီပါပါတဲ့ကောင်နေဆိုရင်ဘတ်စလက်လေးအရင်ခံပြီးတော့မှစပီပါတူးသွားလိမ့်ထက်အဲ့လိုမျိုးလေးပေါ့เนาะဥမာ ညီမပြန်ဆောက်ပြမယ်เนาะနောက်တစ်လုံးတော့ကျွန်တော်ဥမာ အဲ့ဒါဘာလဲဆိုတော့ဟောဒီ RMDIR ဆိုတဲ့ကွန်မန်ဒ်ကကျွန်တော်အထဲထဲမှာဒေတာရှိရဆိုရင်မပြတ်ဘူးသူက MD ဖူလာတွေကိုပဲဖြတ်တယ်အဲ့တော့ကျွန်တော်တစ်ချက်ပြမယ် ဒီဖိုင်လေးစောင့်လိုက်တယ်။โอเคအဲ့တော့အလတ်ဒက်ရှ်အဲ့နဲ့ခေါ်ခြင်းအေအေ.dhd ပဲနေရာမှာလဲဆိုတော့ကျွန်တော်ဒီ MCI ဆိုတဲ့ဖိုလ်ဒါအသေးလေးထဲမှာအဲ့တော့ကျွန်တော်တို့ကဒီ MCI ဆိုတဲ့ဖိုလ်ဒါအသေးလေးထဲမှာကျွန်တော်ထပ်စောင့်လိုက်တဲ့အေအေ.dhd ဆိုတဲ့ဖိုင်ကိုကျွန်တော်ထပ်စောင့်လိုက်တယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော် cd.dot နဲ့ node ကိုပြန်ဆုပ်လိုက်မယ်။MCI ဟုတ်ပြီနော်။အဲ့တော့အနာခေါ်ကြည့်လိုက်အဲ့မှာဘာဖြစ်နေလဲဆိုတော့ directory not empty ဆိုပြီးတော့ကျွန်တော်ဖြတ်လို့မရအောင်အဲ့လတ်ဒက်ရှ်အဲနဲ့ခေါ်ကြည့်လိုက်မပြတ်သေးဘူးဟုတ်ပြီနော်အဲ့ဒါဆိုကျွန်တော် RMDIR ဆိုတဲ့ R က recursive, F က force လို့ call recursive ဆိုတာထဲထဲမှာဖိုင်နေဒီထဲမှာဒါ folder ဖြစ်နေတဲ့ကြောင့်ထဲထဲမှာဖိုင်နေရှိတယ်အထဲထဲဟာဒီမှာအကုန်ပြတ်မယ်ဆိုရင်ဒါ recursive လို့ခေါ်တယ် recursive ထည့်တယ် force ကရက်စော်နိုးပါလာမမင်းနဲ့ရက်စော်နိုးတွေပါမမေးဘူးတန်းပြတ်မယ်ပေါ့နော်အိုကေ MCI ကျွန်တော်ဒီမှာအနာခေါက်ချလိုက်အဲ့ဆိုရင်ဘာမှရက်စော်နိုးတော့မမေးတော့ဘူးထဲထဲမှာဖိုင်နေရှိရလဲပါပါပြီအဲ့ဒါ အာမ်ဒက်ရှ်အာမ်ရူးအဲ့မှာအနာခေါက်ချလိုက်ရူးဒါရိုက်တရီအကုန်ပြတ်မှာပြီးတော့ရူးအကောင့်နဲ့ဖြတ်တာဖြစ်တဲ့ကြောင့်အကုန်လုံးပါသွားမှာအဲ့လိုမျိုးအန်နေများလို့မလို့ဒီကွန်မန်းကိုတုံးဖို့ရီကွန်မန်းသိတော့မပေးဘူးโอเคဒါဆိုရင်ကျွန်တော်အခု make directory ပြောပြီးသားပြီ remove directory ပြောပြီးသားပြီโอเคကျွန်တော်ဒီနေ့သင်ခန်းစာကိုကျွန်တော်ဒီမှာနားလိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တနားရီဝင်ချင်
အောက်ကတက်ကနေကျွန်တော်ဆက်ပြီးတော့ subscribe ပေးမယ်အားလုံးကျေးဇူးတင်ပါတယ်